DLPS လုပ်ထားတဲ့ဥစ္စာမှာ final file ရှိတယ်။ဒီခုကဒီ sampling ပေါ့နော်။ sampling ကဘယ်ကလာလဲဆိုရင်အခုကျွန်တော်ပေးထားတဲ့ဥစ္စာက CV 53လောက်လာတာနော်။ CV 53လောက်ကိုအခြေခံပြီးတော့ပေါ့နော်ကျွန်တော်ကရန်ကုန်က project ကိုဒီမှာတွက်ပြထားနော်။ဒါကျွန်တော်တို့ project ကျွန်တော်တို့ရဲ့ဒီ on site မှာအခုစောင့်နေတဲ့ project ကိုရှိရရန်ကုန်ထဲမှာလေနော်။အဲ့ project ကိုနော် ABS level 3ပေါ့နော် level 3နဲ့လုပ်ထားတာရှိတယ်။ဒါ how to get a ပေါ့နော် calculation ကိုကျွန်တော်ကလုပ်ပြပြီးတော့ proven လုပ်ဖို့ကြိုးစားတယ်။ Okay ကြားရတယ်ဒီရဟုတ်ပြီနော်။ Thank you နော်။အဲ့တော့ကျွန်တော်ကဒီဟာကိုဘလို့ပေါ့နော်ဘလို့ approach လုပ်စေခြင်းလဲဆိုရင်ဒီပေးထားတဲ့စာအုပ်တွေမှာကြားကြည့်ရင်ဒီအစိမ်းအောင်နဲ့တွေ့လာနော်။ BSEN ကနေ IEC method နဲ့နော်။နော်။ IEC method နဲ့ join ထားတာရှိတယ်ကွာ။ Okay နော်ဟိုမှာ study ဝင်လာပြီ။ရဲမျိုးနဲ့လုတ်လဲဆိုတာရှင်းပြကျွန်တော်ကဘလို့စဉ်းစားလိုက်လဲဆိုရင်လေဒီ BSEN မှာရှိတဲ့နမူနာကိုဖတ်ရင်လဲပေါ့နော်သူပြောတဲ့ဟာကိုတတိချာချာအထက်ခါခါဖတ်ရင်သဘောပေါက်နိုင်တယ်နော်သူသွားတဲ့ flow ပေါ့နော်နောက်တစ်ခါဒီမှာပါတဲ့တရားဒီ table တွေပေါ့နော်အဲ့ဒါက CP 53လုံးကလာတယ်နော်အဲ့ဒါကိုလေသွားဖတ်ရင်နော် table ဘာကြောင့်ယူလဲဆိုတာကိုကွာအဲ့လောက်ကြီးတုံးရလူတွေမဟုတ်ဘူးသိလားလုတ်လုတ်နေတဲ့လူတွေနော်သွားပြီးတော့ပေါ့နော်သူများ guide မပါပြီးတော့ပေါ့နော်စူးစမ်းပြီးဖတ်ရင်တော့မသိနိုင်ဘူးဒါမဲ့ပြဿနာကလိုကယ်လို့သွားစဉ်းစားရင်ငါတို့တားကြီးกว่าနေမလားနော်โอเคတရားဝင်များမျိုးကမျိုးကြီးရောက်လာပြီကိုတိုင်းမြင်မှာတုံးတာကိုเนาะအဲ့ဒါဆိုကျွန်တော်ကပြောတာပေါ့เนาะလောလောဆယ်မှာကျွန်တော်လေး data တွေလိုက်ကြည့်လိုက်တယ်ကွာ knowledge address ဆိုရင်တော့เนาะကျွန်တော်သေချာပြန်ပြောမယ်เนาะ knowledge address ဆိုရင်တော့ BSEN စာအုပ်တွေကိုဖတ်ပါเนาะသူက detail ပေါ့เนาะတစ်ခုချင်းတစ်ခုချင်းမှာရှင်းလင်းတာအင်မတန်ကောင်းတယ်နားလေလို့တယ်ကွာဒီဖက်တာတခုကိုဘယ်လိုရလဲဆိုတော့ပေါ့နော် critical point ကိုသူ့မှာလုံလုံလောက်လောက်ပေါ့နော်အခုကျွန်တော်တို့ကအားနေတယ်ကျွန်တော်တို့ကဘာရှိလဲကျွန်တော်တို့ကပြဿနာပေးဝယ်ထားတာလည်းမဟုတ်ဘူးသိလားဒီ area ကအကုန်လုံးကလေသူတို့ free ပေးတဲ့ဥစ္စာတွေဆိုတော့ကွာပြီးရင် banner ရဲ့စာအုပ်တွေပုံမှန်လေးလေးပြောမယ်ဆိုရင်ကွာနော်ဝယ်ပြီးတော့ရတဲ့စာအုပ်တွေမှာပို့ပြီးကောင်းတဲ့အချက်လက်တွေ item တွေအများကြီးညောင်းတတ်စွာရှိတယ်နော်အခုကျွန်တော်တို့က free ရတဲ့ဥစ္စာတွေဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့မှရှုတော့မစုံနိုင်တာရှိတာကျွန်တော်တို့ရဲ့ဒီစာအုပ်စုဆောင်တဲ့လူပေါ့နော်လူရဲ့ကျွန်တော်တို့ရဲ့ချွင်ရင်ချက်နော်ဟုတ်ပြီအဲ့တော့ကျွန်တော်ပြောနေတာ BSEN အနေနဲ့ပေးလာရင်အချက်လက်တွေအများကြီးရှိတယ်နော်သူရဲ့ application point တွေ critical point တွေကိုတွေ့ရတယ်နော်ဒါပေမဲ့ဘာကြောင့်ဒါပေမဲ့ခံနေလို့ပြောရင်လေယူရိုလောက်တဲ့ company ကနော်အနောက်ကနော်လာတဲ့ company ဖြစ်မယ်ဂျပန်က company ဖြစ်မယ်စင်ကာပူ company ဖြစ်မယ်မြန်မာက company ဖြစ်မယ်ဘယ်ဟာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ကပြောချင်တာကမြန်မာနိုင်ငံနေနဲ့ဆိုမြန်မာနိုင်ငံဒီခါတိုင်းပြောတဲ့စကားပဲပြောမယ် IEC ရဲ့ membership နော်country တခုဖြစ်တယ် IC မှာ160နိုင်ငံပေါင်း160ရှိရတဲ့အထက်မှာမြန်မာနိုင်ငံဒီပေါ့နော်စော့တင်မအောင်စင်ပေါ့ကွာချီးဝိုင်းအောင်စင်လောလောဆယ်ပေါ့မှာဖြစ်နေ definitely လိုက်နိုင်မယ်ဆင်မဲ့အစင်မှာတော့မဟုတ်သေးဘူးเนาะဆိုတော့ soundness ပါပေါ့နော်မြန်မာနိုင်ငံမှာရှိတဲ့စနစ်တွေဟာ IC မှာ IC 100% လိုက်နိုင်တဲ့အစင်ကိုလည်းရောက်လာနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကခုပေါ့နော်တေးချာဒီဇိုင်းလုပ်လိုက်လို့ဆိုစဉ်းစားကြည့်เนาะလူတိုင်းတွေ့မယ်เนาะကျွန်တော်တို့မှာပြဿနာ၃ခုရှိတယ်ရမယ်เนาะနံပါတ်၁ကဒီဇိုင်းတစ်ခုကန်လိုက်ပြီဆိုရင်ဥပမာအတိတ်လုံးမလို့ပြောတယ်။အဲ့ဒါဆိုရင်နော်အတိတ်မှနာမည်ကြီးတာဘာလဲ for example IEEE I travel E ပြောချင်တာ American system နော် American system ဆိုတော့ IEEE 80လို့ပါလို့ဆိုတော့နာမည်ကြီးပဲခွဲဥနေပါလေလောက်တဲ့နေရာမှာလေနော်ဝေဝေဆာဆာနဲ့ documentation နဲ့အများကြီးပေးတယ်။ IEEE 80နဲ့လုံးမလားသဘောတရားပေါ့နော်။ဒီပြောချင်တာကွာ American IEEE ကိုကိုကမလား။ဟုတ်ပြီနော်။ IEEE ကိုဒိုင်အနေနဲ့ပြောမယ်ဆိုအမေရိကန်နေရှင်နယ်စင်တာကိုမြန်မာနေရှင်နယ်စင်တာလက်ခံထားတယ်ပေါ့နော် ASDN တို့ဘာလို့ရှိလဲပြောချင်တာကွာဘယ်ဟာပဲဖြစ်ဖြစ်နော် NEC တွေဖြတ်တဲ့ကွာ National เนาะဒီ Electrical နဲ့ပတ်သက်တဲ့ပေါ့နော်သူတို့လက်ခံထားတယ်ပေါ့နော်အဲ့ဒီဟာလည်းဟာတုံးမလားသဘောကပေါ့နော်ဒါပေမဲ့ Regulation မှာတော့ IEEE ပို့ပြီးတည်တာတယ်ပေါ့နော်ဆိုတော့ပြောချင်တာကွာအလိုတကူပြောမယ်ဆိုရင်မင်း design တစ်ခုလုပ်ရမယ်ဆိုရင်မင်းကစင်တာတုံးမလား Yes No Question နောက်တစ်ခါနော်ဘရစ်ဂျစ်စတင်တာတုံးပါလားငါတို့ကကိုလိုနီနိုင်ငံဟောင်းလည်းဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံမှာတိဆောက်ထားတာအကုန်လုံး BS တနည်းအခြေခံတိဆောက်သွားခဲ့တာဒါပေမဲ့ဘရစ်ဂျစ်ချန်နယ်ကိုနေချာမှာအနှစ်တရာလောက်ဝေးသွားပြီသူတို့နဲ့ကိုနေချာမှာ technical ကအဆနော်ပြောမယ်ဆိုရင်တအားဟသွားပြီနော်ဘရစ်ဂျစ်တွေကမီလီမီတာတုံးနေတဲ့အချိန်မှာငါတို့ကဘေးလမ်းမှာတုံးနေတုံးမယ်သဘောတရားပေါ့နော်အဲ့တော့ BSEM ဆိုရတဲ့ usually ကဖြစ်ပါနော် British ရဲ့နော်အနောက် European နိုင်ငံတွေကိုပဲ UDP လောက်ထားတဲ့ဟာမကောင်းလို့မပြောဘူးနော်အဲ့တော့အဲ့နော်အဲ့တော့ BSEN ဘယ်လိုဖြစ်လာလဲဆိုရင်ကျွန်တော်ပြောနေတာပေါ့နော်ခုနိုင်ငံတကာမှာပေါ့နော်ဥရောပက
ဒါဥပဒေနဲ့နည်းနည်းနားလည်အောင်ပြောမယ်နော်ဥရောပကလိုက်နာတယ်စီမင်းစီကံတခုကွာဗြိတိကဗြိတိရှားကလိုက်နာတယ်နော်စီမင်းစီကံတခုအဲ့တော့ဂျာမန်မှာလည်းဂျာမန်စတန်ဒတ်ဒီဒီဗီအီတို့ရှိတယ်ကွာဂျပန်မှာလည်းဂျပန်အင်တာနက်ဆက်စတန်ဒတ် GIS လိုကယ်မှာလိုက်နာတာရှိနော်ချိုင်းနာမှာလည်းချိုင်းနာရှိတယ်ဩစတြေးလျမှာလည်းရှိတယ်ကနေဒါမှာလည်းရှိတယ်လွန်းနော်အိန္ဒိယဆိုတော့အိန္ဒိယမှာလိုက်နာတဲ့ local code ရှိတယ်ရမယ်နော်စင်ကာပူမှာလည်းစင်ကာပူ code ရှိတယ်ပြဿနာငါတို့ငါတို့မှာဖေးမရှိနော်မြန်မာ national standard ဒီခုချိန်ထိပေါ့နော်နော်မြန်မာနိုင်ငံ building code ကလို့ရင်ဘယ်နေရာမှာမှတတ်တတ်ရရကျွန်တော်တို့မှာ 100% မထွက်လာသေးဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့မှာမြန်မာ national code ပေါ့နော် building code လို့ရှိပေမဲ့ just hand ပေါ့ကွာဥပမာအဖြစ်မြေကုံလို့ပေါ့နော်ဟာမင်းအဲ့နော်ကြိတ်ချီကိုတွိုင်းရင်နော်အာဒီဖရရတယ်တွေ့ရမလို့ပြောတာမျိုးပဲနော်ကြိတ်ချီကိုဘယ်လိုတွိုင်းရမလဲဘယ်လိုပိတ်ဆံကုန်မလဲဆိုရင် analysis လုပ်ထားတာမျိုးလုံးဝမရှိသေးဘူးရမယ်နော်အဲ့တော့မြန်မာနိုင်ငံမှာနော် AI လို့ regulation ကိုတွားကြည့်တယ်ဆိုရင် AI က1985ကလုပ်ထားတာနော် officially update လုပ်ထားတာမရှိဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်ပြောချင်တာကဒီလိုမျိုးပေါ့နော် critical ဖြစ်တဲ့ point တွေကိုကျွန်တော်တို့ကအလုပ်ထဲမှာတုံးချမယ်ဆိုရင်always ကျွန်တော်ကမယူစေခြင်းဘူးပေါ့နော်တက်ဆိုင်တဲ့ကုမ္ပဏီကတက်ဆိုင်တဲ့ regulation ကိုကြည့်ဥပမာကိုယ့်ကုမ္ပဏီကနိုင်ငံခြားနိုင်ငံကုမ္ပဏီဖြစ်တယ်ဆိုဘယ်ဟာယူခြင်းလဲဥပမာဖြစ်ဂျပန်ကပြောမယ်ပေါ့နော်မာဒီဘာဘာပြောမှာ module ကိုဂျပန်စနစ်နဲ့လုပ်မယ်ဆိုရင် yes မကိုက်ဘူးဟုတ်ပြီနော်မကိုက်ဘူးဆိုတော့နမူနာပြောပြမယ်အဲမင်္ဂလာပွဲမှာကွာနော်တအားရောဂါကြီးပေါ့နော်ပြောမယ်ဆိုရင်လေမိန်းမရဲ့ယောက်ျားရောပေါ့နော်တတို့သားရောတတို့သမီးရောနှစ်ဖက်အတိုင်းဝန်းစလုံးကလုံးဝပေါ့နော်အကွင်းနဲ့ဖောက်ဖောက်လာတဘောတရားပြောတာပေါ့ခန္ဓာကိုယ်တက်တူးတွေထိုးပြီးတော့ပေါ့နော်ဒါကိုခင့်မိတဲ့ဂေါ်လီတိုင်းဝဲဆိုပါတော့နော်ဂေါ်လီတိုင်းဝဲမနဲ့သူနဲ့လာတဲ့လူကအဲ့လိုဂေါ်လီဟုတ်ချင်မှဟုတ်ပါလေဟုတ်တယ်မလားဟောတကယ်ကိုမြန်မာဘောကွာမြန်မာမှုချင်းမြန်တဲ့လူဒါမှမဟုတ် conservative very old လူတွေပါနိုင်တာပေါ့နော်အဲ့နေရာမှာဇဝင်းထွက်တယ်လို့မပြောပါဘူးဟုတ်မလား rapper လို့ပေါ့နော်နော်အဲ့လို rapper တွေခေါ်ပြီးတော့မင်္ဂလာပွဲမှာသူများနဲ့ထူးဆောင်ဆိုပြီးတော့တွန့်လင်တွန့်လင်နဲ့တဘောတရားပြောတာပေါ့ကွာချော့ဖြစ်တယ်ဆိုပါတော့လာတဲ့ပြိတ္တကတော့အင်ကွန်ကြီးဖြစ်မှာပဲလေရှင်းလို့ခင်တို့ကလာရတာလေဟုတ်တယ်မလားအဲ့တော့ပေးချင်တဲ့ message ကဂျပန်ကဘာ data ယူတာလဲသူနိုင်ငံအတွက် data ယူမှာပေါ့ဂျပန်မှာဘလောက်လေတိုက်တယ်ဟုတ်လားဘာကြောင့်လဲဂျပန်မှာဘလောက်အေးတယ်ဟုတ်လားဒီချက်လက်ကိုခင်ပြတာဂျပန်နဲ့ဗမာပြည်ဂျပန်နဲ့ဗမာပြည်လာတုံးလို့ဆိုခုနလိုပေါ့ကွာမြန်မာမှုကြိုက်တဲ့လူကိုဟာ raw net မင်္ဂလာဆောင်သွားတယ်လို့ဖြစ်ကုန်ပြီနော်မဖြစ်နိုင်ဘူးအဲ့တော့ကျွန်တော်ပြောချင်တာကသိလားအဲ့တော့ဒီနေရာမှာကျွန်တော်ကဘာကြောင့်မို့နှစ်ခုထည့်ထားလဲဆိုကျွန်တော်ရှင်းပြတာပေါ့နော်ဒီစာအုပ်ဒီပေါ့နော် BSCM မှာပါတာကိုကျွန်တော်ကယူလို့ကြည့်နေခြင်းနဲ့ကျွန်တော်ပေးထားတဲ့ documentation မှာအကုန်ပါပြီးသားကြည့်ရင်ဘာရမလဲဆိုတခုချင်း concept ကိုနားလေစေခြင်းနဲ့အဲ့ဒါ BSCM မှာရှင်းထားတာတအားမိုက်တယ်ရမယ်နော်အဲ့တော့ BSCM ကိုဆက်ပြီးပြောမယ်ဆိုရင် British က British system တတ်တတ်ရှိတယ် BS code ကွာရမယ်နော် European က European code EN တတ်တတ်ရှိတယ်အဲ့တော့ European မှာပေါ့နော်ခုနပြောမယ်ဆိုရင် ERG ရဲ့ပြင်သစ်ပြင်သစ်ကလည်းသူ့ကုန်းနဲ့သူရှိတယ်ကွာနော်ပိုလန်လိုနိုင်ငံလေးတောင်သူ့ကုန်းနဲ့သူရှိတယ်သူတို့မှာနော်နော်တကယ်ကိုစမ်းမထိုက်တဲ့နိုင်ငံပြောဂျာမနီကလည်းသူ့ကုန်းနဲ့သူရှိတယ်နော်လူတိုင်းကသူ့ကုန်းနဲ့သူရှိကြတာပဲနယ်သာလန်လည်းရှိတယ်အဲ့ထက်မှပါတဲ့နိုင်ငံတွေပေါ့နော်ဟိုရုရှားတော့မပါဘူးပေါ့ကွာနော်အဲ့မှာနော်ယူရိုပီယန်နိုင်ငံရှိတဲ့နိုင်ငံတွေအဲ့တော့သူတို့ကအဂရီလုပ်လိုက်တယ် IEC ကိုငါတို့နော်တနင်္ဂနွေချင်းမှကြတော့နော်တနင်္ဂနွေချင်းမှဆိုကိုယ့်ရဲ့လူကကုတ်ကိုတုံးပါနော်အားလုံးအတွက်ခြုံငုံပြီးဆိုရင်တော့ငါတို့ IEC ကိုလက်ခံကြရမယ်နော်အဲ့တော့ IEC ကပေါ့နော်ခုနပြောတယ်ပေါ့ကဘာမှပေါ့နော် membership membership ကတော့ level 1 2 3ပေါ့နော် IEC နဲ့ပတ်သက်ပြီးတော့နော်ကြေကြေသိချင်ဝေပြင်းမှာသွားကြည့်လိုက်နော်ဒါအလွယ်ဆုံးကျွန်တော်ပြောလိုက်မယ်နော် IEC မှာသွားကြည့်လိုက်နော်ဒီဝေပြင်းမှာသွားဆက် IEC membership ဘာလဲဆိုတော့နော်အဲ့တော့မြန်မာနိုင်ငံ160တဲမှာပေါ့နော် sending member ပေါ့ကွာ corresponding member နဲ့လည်းဗမာပြည်ပါတော့ 100% line down နဲ့ဆင်မဖြစ်သေးဘူးမတော့ကောင်းတာအကုန်ယူမယ်ဆိုတော့အဆင်မှာပဲရှိနေတယ်ဒါမဲ့ soonness ပေါ့နော်ဒီ government rule regulation เนี่ยအကုန်လုံးချိန်ထားပြီးတယ်ဆုံးနဲ့ကျွန်တော်တို့က 100% တော့ maybe ပေါ့ယူလို့အသက် 40 လောက်မှာဒါမဲ့အနှစ်10 25နှစ်မှာเนาะ 100% IEC ရောက်လာနိုင်တယ်ဒီတက်နဲ့မြန်နိုင်တယ်အဲ့တော့ IEC ကိုယူဖို့ကျွန်တော်တိုက်တွန်းတယ်ဟုတ်ပြီเนาะအဲ့တော့အိုက်သားကိုနိုင်သားတော့ပြောရတာပေါ့เนาะအဲ့တော့ American code ကြည့်မှာလားဖတ်ဖို့စောက်တော့ကြုံတယ် American code ညာဘုသူရဖြစ်အောင်ဖတ်လိုက်ပါဒါပေမဲ့ကျွန်တော် remind လုပ်ချင်တာက American code ကို 100% ကျွန်တော်တို့သုံးလို့ရချင်မှရအမေရိကန်ရဲ့အတွက်ပုံတွင်းစဉ်းစားပုံဟာပေါ့နော် IEC အနေနဲ့သို့မဟုတ် BSN နဲ့ differently ကွဲပြားတယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာအမေရိကန်ကိုကျွန်တော်မတင်ပြထားဘူးဟုတ်ပြီနော်ဒီအစိမ့်နဲ့ပါတဲ့ဟာဒီ IEC နဲ့ Euro နဲ့တွဲထားတယ်ပေါ့နော် BS နဲ့ပေါင်းထားတဲ့ BSEN ဟာပဲရမယ်နော် BSEN ကဒီကနန်းပေါ့နော် BSEN 6.335 ကအချက်လက်ကိုကျွန်တော်ကစာရုပ်တင်မှာတင်ပြထားတာနော်ဒီဟာကတော့ခုနပြောသလိုပေါ့နော်မင်္ဂလာဝဲဥမာနဲ့ပြောမှဆိုရင်
ကျွန်တော်တို့တိုင်းပြည်နဲ့ရင်းမြစ်အနေထား 100% လောက်တူနိုင်တဲ့စင်ကာပူကုတ်ကိုပဲကျွန်တော်ကဥတည်စေခြင်းနဲ့နော်လောလောဆယ်မှာကျွန်တော်တို့မှာ national ကုတ်တတ်တတ်မထွက်နိုင်သေးဘူးဆိုကြပါတော့နော်ဒီ module နဲ့ပတ်သက်ပြီးမထွက်နိုင်သေးဘူး CB5 လို့မျိုးပေါ့နော်ခုကတော့ CB5 ကတော့အမြင်ပြောင်းသွားပြီပေါ့နော်အရင်တုန်းကဒီဟာ CB33 နော် Rainy ဆိုလက်ထဲမှာရှင်းမြတ်များများဝေးရောက်ချက်ရှိကြမှာနော်လူတိုင်းတော်တော်များများရှိအဟောင်းနေနော်အဲ့တော့အဟောင်းကို just a glance ပဲနော်ဘာပြောင်းသွားလဲလဲဆိုတာလလဝကြည့်ပါမတုံးမှန်းနဲ့တော့ဟုတ်ပြီနော်ဘာကြောင့်လဲဆိုတော့ကျွန်တော်ဖနက်မှာဖနက်တင်မှာလို့ပေါ့နော်ကတ်ထားတဲ့နော်ကတ်ထားတဲ့ကော်ရီးယားကွာသွားရင်ဖနက်အသားရည်ဘလောက်ကောင်းကောင်းစီးလို့မရတော့ဟုတ်ပြီနော်အဲ့တော့ imbalance ဖြစ်သွားတယ်နော်အဲ့တော့ခုတောင်မှခုဓာတောင်မှပေါ့နော်တကယ် 100% ပြောမယ်ဆိုရင်ကျွန်တော်တို့အနေနဲ့သုံးဆွဲလွယ်လို့လွယ်အောင်လို့ဒါကျွန်တော်ကဒီဟာကိုတင်လိုက်တာပေါ့နော်တင်လိုက်တာပေါ့နော်ဒီမှာပြောင်းလဲတာရှိတယ်နော်ဒီ CB555 တောင်မှ2018မှာပြောင်းထားတယ်ဝယ်မယ်ဆိုရင်စင်ကာပူဒေါ်လာ400ကျော်ပေးပြီးဝယ်ရမယ်ပမာဝင်နဲ့ဆို4,000-5,000လောက်ကျတယ်နော်ဝယ်လို့ရတယ်ဘယ်သူမှမစဝယ်လို့ရတယ် passport ကိုပြပြီးတော့လေစင်ကာပူမှာလေဒါပေမဲ့ကျွန်တော်မှလည်းလောလောဆယ်အဲ့လို project ကြီးမရှိဘူးလေနော်ပြီးရင်ကျွန်တော်ကအဲ့ဒီပေါ့နော် license လုံးဆိုင်အောင်ကျွန်တော်မှလည်းနော်အဲ့ဒီလိုမျိုး certify ကျွန်တော်မှမရှိဘူးလေမရှိတဲ့အတွက်ကြောင့်ကျွန်တော်ကထပ်မွယ်ဘူးပေါ့ကွာနော်တကယ်ကြီးမရှိပေါင်းတင်ရရတယ်ဆိုရင်ကျွန်တော်ယူကြည့်မယ်ဆိုတော့ဒါဟာပေါ့နော်ကိုက trainer landing လုပ်နေတဲ့ဖြစ်တဲ့ကြောင့်ပေါ့နော်ကျောင်းသား300အောင်ပေါ့နော်ကျွန်တော်ကဒီ CB အဟောင်းကိုကျွန်တော် reference လုပ်ထားတာပေါ့နော်အဲ့တော့ CB အဟောင်းက value ဖြစ်လိုက်ဆရာလို့မြင်ရင်တော့80%ခန်းလုံးတော့ဖြစ်တာပေါ့ကွာ 20% ကတော့ပြောင်းသွားပြီပေါ့နော်ဒါပေမဲ့ 100% ပြောင်းသွားတော့မဟုတ်ဘူးပေါ့နော်သုံးလို့ရနိုင်သေးတယ်နော်ဒါပေမဲ့တကယ်တော့ project မှာပေါ့နော်ဒီဟာကိုလာသုံးမယ်ဆိုရင် value ဖြစ်လာဥပဒေရအကျုံးဝင်လာလို့မေးရတော့ကျွန်တော် no လို့ပဲပြောเนาะရမယ်เนาะ project တစ်ခုဟာမြန်မာငွေနဲ့ပြောမယ်ဆိုတိတ်တထောင်တန်းတယ်တိတ်တထောင်တန်းတယ်တိတ်တထန်းနဲ့တန်းနိုင်တယ်မြန်မာငွေနဲ့เนาะအဲဟိုနိုင်ငံကပေါ့เนาะ US နဲ့ပြောမယ်ဆိုရင်ဒေါ်လာတထန်းနဲ့တန်းနိုင်တာပဲဟုတ်တယ်မလားအဲ့တော့ဒီဒေါ်လာတထန်းဒေါ်လာတသိန်းဒေါ်လာတထောင်တန်းတဲ့ project မှာဒီဒေါ်လာတထောင်လောက်သဘောတရားပေါ့เนาะဒေါ်လာ400-500လောက်ရှိရဲစာအုပ်ဝယ်တာဘာမှပြဿနာမရှိဘူးကွာသိလားဆိုတော့ question ကဘယ် regulation တုံးပါလဲနော်အဲ့တော့ကျွန်တော်အနေနဲ့ပြောမယ်ဆိုရင်ပေါ့နော်ဖြန့်တော့လေးလာပါပြန်ပြီးတော့ခောက်မယ်ဆိုရင်လည်းနော်အမေရိကန်တို့ဘာလို့စောက်တဲ့တွင်လဲဥတူတူအတက်လက်ဖြစ်နေအောင်ဖတ်ကြည့်အဲ့လောက်ခက်ခက်တာမဟုတ်ဘူးပေါ့နော် IEC လည်းအဓိက main ထားပြီးလေ့လာတာ application မှာတော့အခုနော်အနည်းဆက်ဆုံးပေါ့နော် CP ဒီပေါ့နော်စင်ကာပူကုတ်တွေကိုတုံးတာကျွန်တော်တို့မြန်မာနိုင်ငံအတွက်ပို့ပြီးတင်းတော့ပါတယ်လူတိုင်းဟာ adopt ever ဖြစ်တယ်လို့ကျွန်တော်ကယူဆတာကျွန်တော်ပါဆက်နေမြန်မာနော်လိုလက်စာကိုယ်လည်းဝင်ရှိတယ်နော်ဟုတ်ပြီနော်အဲ့တော့အဲ့မှာအထမကျွန်တော်ဒီစာအုပ်ကိုပြတဲ့အခါမှာဘာကြောင့်တုတ်ခုပါနေရဆိုတော့ဒီဟာဒီ BSEN ကလာတဲ့ဟာအဲ့ဒါကိုပဲစင်ကာပူကနေရှင်းပြတယ်ကွာစင်ကာပူကရှင်းပြတဲ့အခါကျတော့ဒီမှာเนาะဒီဇရတယ်เนาะ CB 53လုံးအရင်တုန်းက CB 33ပေါ့เนาะခု CB 53လုံးနေနဲ့ရှင်းပြတယ် CB 53လုံးနဲ့ရှင်းပြတဲ့အခါမှာအဲ့ဒါကိုမြန်မာပြည်မှာဘယ်လိုယူလို့တုံးလို့ရလဲဆိုတော့သိစေခြင်းလို့ကျွန်တော်ကပုံစံတစ်ပုဒ်လုပ်ထားတာဒီ Excel file နဲ့ဥစ္စာကခုမြန်မာပြည်မှာရန်ကုန်မှာပေါ့เนาะခုစောင့်နေတဲ့ project ဟုတ်ကျွန်တော်တို့အချက်အလက်တွေနဲ့လုပ်ထားတဲ့ project ပေါ့เนาะဒီ design ကကျွန်တော်လုပ်ထားတာကျွန်တော်တွက်ထားတာကျွန်တော်ဆွဲထားတာเนาะဒီဟာကိုကျွန်တော်တင်ပြတာပေါ့เนาะဟုတ်ပြီကျွန်တော်တို့ကပေါ့เนาะ RBS တခုဆွဲကြတော့မယ်ပြောရဲဆိုရင် calculation ဆိုတာရှိတယ်เนาะ calculation ကိုဘယ်လိုကျွန်တော်တို့ဟာပေါ့เนาะဒီချင်းကောက်လို့ရလဲဆိုတာဟိုကျွန်တော်ကဒီမှာဒီ table တွေမှာပေါ့เนาะထည့်ပြတာဟုတ်ပါเนาะအဲ့တော့ခုနေ့ရ service လုပ်ခဲ့တဲ့အခါမှာเนาะဒီမှာเนาะအဆင့်ကပေါ့เนาะဒီဒုတိယဥစ္စာကိုကြည့်เนาะ Isaac file ကိုကြည့်เนาะ Isaac file ကိုကြည့်ဘာတွေ့မလဲဆိုရင်เนาะH1 ဆိုတဲ့ဇာတ်တစ်ခုရှိတယ်เนาะဒီနေ့မှမှစာကြွနေလို့ရှိတယ်ဒါပေမဲ့ never mind เนาะကျွန်တော် over ပဲပြောလိုက်မယ် H2 ဆိုတဲ့ဇာတ်တစ်ခုရှိတယ် H3 ဆိုတဲ့ဇာတ်တစ်ခုရှိတယ် H4 ဆိုတဲ့ဇာတ်တစ်ခုရှိတယ် H5 ဆိုတဲ့ဇာတ်တစ်ခုရှိတယ် H6 ဆိုတဲ့ဇာတ်တစ်ခုရှိတယ်ဟုတ်ပြီเนาะ H6 ပြီးရင်ပြီးပြီအဲ့တော့ပေးခြင်းနဲ့ message က H4 ဒီ LPS system မှာပေါ့เนาะ risk assessment ပေါ့เนาะ risk assessment tracker ကိုကျွန်တော်တို့က H လို့တတ်ထားတယ်ပေါ့เนาะတဲ့ပဲ6ခုရှိတယ်ကွာဟုတ်ပြီနော်အဲ့တဲ့ပဲမှာ data တွေရှိတယ်အဲ့ data တွေတစ်ခုချင်းကိုပေါ့နော်ယူလို့ကျွန်တော်ကဒီတဲ့ပဲဘာကြောင့်ယူရလဲဒီမှာဟုတ်ပြီနော်ဘာကြောင့်ယူရလဲအဲ့တဲ့ဘုရားဘာကိုဆိုလို့လဲပြည့်ရဆိုလို့ရင်းကနော် suggestion ကဘယ်ဟာဘယ်ရလာကြည့်ရတာအဲ့ဒါက electrical theory ကဘယ်ဟာကိုချိန်ဆက်ပြီးပြောတာမျိုး fire ပေါ့နော် fire fighting theory ကဘာကိုချိန်ဆက်ပြီးပြောတာမျိုးဒါမျိုးကျွန်တော်ရှင်းပြတာနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က 1 2 3 ကိုဆင်းလာခဲ့ပြီကွာနော်ဒီနေ့မှာမြတ်ဝိရေပဲနောက်ကြတယ်နော်ဂျာနယ်လူတွေကအကုန်လုံးရှိတယ်နော်အကုန်လုံးရှိတော့ဒီမှာဆိုရင်ဟုတ်လားမိုဂျိုအကြောင်းပြောတာပေါ့နော်ဒီဟာယူရိုပေးထားတဲ့အထက်မှာရှိတယ် website လေးဝင်ကြည့်နော်လူစီတံပြည့်ဝင်ကြည့်ထားတာရှိတယ်နော်အဲ့ထက်မှာ date နဲ့လည်းရှာလို့ရကျွန်တော်ပေးတဲ့ link မှာကြည့်အခုကျွန်တော်ကပေါ့နော်ရန်ကုန်ကိုယူဆတဲ့အခါမှာဒီဟာတော့ဒီ display ကြောင့်ပေါ့နော်ဒီ screenshot ဖတ်လိုက်တဲ့အခါမှာနော်ဒီ PDF ရဲ့ display ကြောင့်အဲ့လိုဖြစ်သွားတာ
မြန်မာနိုင်ငံမှာအများဆုံး50ဆိုတော့ရှားတယ်ပေါ့ဗောနော်ရေဂျီဘူးရန်ပြောမယ်ဆိုမြန်မာပြည်က50 30 25 50ဒီကြားမှာ၄ခုကြားမှာရှိတယ်ကွာဒါပေမဲ့ကျွန်တော်ကငါ့ကိုပယ်လိုက်တယ်ငါအ내ကိုပယ်လိုက်တယ်ကွာပယ်ပြီးတော့ဒီဟာခွင်းကနောက်ဆုတ်သွားလို့နော်30ရဲ့အစိတ်ရဲ့50ရဲ့ပေါ့နော်အဲ့၃ခုကျွန်တော် main တွက်လိုက်တာနော်နော် main တွက်လိုက်တဲ့အခါမှာကျွန်တော်ကပေါ့နော်ဘယ်နေရာမှာပဲဖြစ်ဖြစ်ပေါ့နော် risk potential ရှိနိုင်တယ်ဆိုပြီးတော့မြန်မာနိုင်ငံရဲ့ပေါ့နော်မိုးကြိုးပြတဲ့နှုံထားပေါ့နော် flat test ကိုကျွန်တော်က30နဲ့ဒီ case မှာပေါ့နော်ယူတွက်တာအဲ့တော့ detail ပဲဘယ်ကလာလဲလို့ပြောမယ်နားမလဲနော် NASA ကလာတာနော်အဲ့ NASA data ယူလို့ link ပေးထားတယ်အဲ့ဒီမှာဝင်ကြည့် download လဲဆွဲလို့ရတယ်เนาะကိုစာနေနဲ့ဖတ်ပြီးလိုက်ကြည့်လို့ရတယ်เนาะ10မိနစ်စာ15မိနစ်စာကို lightning အတွက် NASA data ပေးထားတာရှိတယ်တခြားဂျူတူတွေလည်းရှိနိုင်တယ်เนาะဒီတစ်ခုတည်းမဟုတ်ဘူးနော်ဂျပန်ကလွှတ်တဲ့ဂျူတူတွေရှိတယ်နိုင်ငံတိုင်းကအဓိကတော့ဘောနော်အမေရိကန်လွှတ်တဲ့ဂျူတူတွေအများကြီးရှိတယ်ဒါ NASA ဆိုတော့အမေရိကန်လွှတ်ထားတာဘောနော်အဒီဟိုရှိနေတဲ့ဟာတွေရမယ်เนาะအဲ့တော့ကျွန်တော်ကဒါ reference data ကျွန်တော်ပြတာဘောနော်အကိုကပြတာဘောနော် okay အဲ့တော့ဒီနေရာမှာเนาะသွားလိုက်ရအောင်เนาะဟိုနေ့ကဘယ်ရောက်ခဲ့လဲဆိုเนาะရောက်ခဲ့တဲ့နေရာ Brandy နဲ့ရောက်ခဲ့ပြီเนาะเนาะ H4 ကိုရောက်ခဲ့ပြီဟုတ်ပြီเนาะအဲ့တော့မျက်မှောက်ရေးလေးဒီနေ့မှလာလဲဆိုတော့ဒီအစလောက်ပဲရှင်းပြလိုက် H1 ကဘာပြောလဲဆိုရင်သိလားအိမ်တိန်ငုံပေါ့เนาะကျွန်တော်မိုးချူလေးတတ်ရတော့မယ်လို့ပြောဟာမိုးချူလေးမင်းမိုးချူလေးတတ်မလားလို့ပြောဟာဆိုရင်အတတ်မယ်ကွာလို့ပြောတဘောကပေါ့เนาะတစ္ဆန်တတ်နိုင်တယ်ကွာအာဥမာ engineer ကပြောလဲဆိုပါတော့တော့အင်ရှင်ကကျွန်တော်အိမ်မှာဗျာမိုးချူလေးတတ်ချင်တယ်တတ်လိုက်တယ်အဲ့ဒါကိုကျွန်တော်ကအင်ဂျင်နီယာဘက်ကပြန်ကြည့်ရတယ်။ရမယ်နော်။ဘလို့ပြန်ကြည့်လဲဆိုတော့ DA ဟာမိုးချိုးပြနေကြီးဘလောက်ရှိလဲဆိုတော့ကျွန်တော်ကတွက်ချက်ရတယ်လို့ပြောချင်တာ။ဒီဟာအဲတွက်ချက်တဲ့အကြောင်းကခုတင်တဲ့အကြောင်းပဲ။ရမယ်နော်။မိုးချိုးနဲ့ပတ်သက်ပြီးတော့ risk assessment လုပ်တာ။ရမယ်နော်။အဲ့တော့ risk assessment လုပ်တဲ့အခါမှာပေါ့နော်နိုင်ငံတကာ service center ကအချက်လက်တွေကိုးကားရတယ်။အဲ့ဒါကြောင့်မလို့အချက်လက်တစ်ခုတိုင်းကိုပေါ့နော်။ဒီဟာဆိုဥပမာ CD ဆိုတာဘာလဲ။ဘာကိုဆိုလိုတာလဲ။ဘယ်စရာကကြည့်ရလဲ။ဘာကြောင့်ယူရလဲ။အဲ့လိုမျိုးပေါ့နော်။တစ်ချက်ချင်းချရည်ပဲ။ဟုတ်ပြီနော်။အဲ့ဒါမှအဲ့တံခွန်းတစ်ခုပြောင်းနေနေဆို reasonable ပြန်ရှာလို့လွယ်မယ်ရမယ်နော်အဲ့တော့ဒီမှာ H1 ကဘာပြောလဲဆိုရင်ပေါ့နော်ကျွန်တော်ကခုအိမ်ပေါ့နော်ခုကျွန်တော်ဒီမှာပြခဲ့တဲ့အိမ်ပေါ့တိလားဒီအိမ်ကိုပေါ့နော်ကျွန်တော်ကမိုးချိုးလဲနောက်ဆုံးမှာဒီပုံပေါက်လာတယ်လို့သဘောရပေါ့ကွာနောက်ဆုံးမှာဒီဟာထွက်လာတယ်လို့ဒီပုံရလာတယ်လို့သဘောရပေါ့နော်နော်ဒီအိမ်ရဲ့ physical data ရှိတယ်နော်ဟုတ်ပြီနော်မိုးချိုးလဲကိုမမြင်နိုင်ဘူးနော် side view အနေနဲ့ top view အနေနဲ့နော်ဒါတွေကိုသိတယ်ပဲထားနော်အဲ့ဒါဆိုရင်H1 ကပါပြောလဲဆိုရင်လေကိုဆောက်လုံးကိုမိုးချိုးကာကွယ်ရေးတတ်စင်တဲ့အိမ်ရဲ့เนาะ data analysis လုပ်ရတာအဓိကတော့ structure နဲ့ပတ်သက်တဲ့ data เนาะအဲ့ဒီဟာက H1 เนาะကျွန်တော်မြန်မြန်ပြောလိုက်တဲ့အချိန်နဲ့ငဲ့ရတာဖြစ်တဲ့ data เนาะ H2 ကပါပြောလဲ H2 ကအဲ့အိမ်မှာပေါ့เนาะအလွယ်တကူပြောမယ် session တစ်ခုခွဲလိုက်တယ်မင်းဘာပဲဖြစ်ဖြစ် logo တက်ရှိမယ်ဘာပဲဖြစ်ဖြစ် EF ရှိမယ်เนาะ logo တက်လို့ပြောလိုက်ဆိုတော့ lighting နဲ့ power ရှိမယ် EF လို့ပြောလိုက်ဆိုရင်အပြင်ကလာလိုက်ဆိုရင်ကွာနော်တယ်လီဖုန်းလိုင်းရှိမယ် fiber optic line ရှိမယ်နောက်တစ်ခါ TV line နဲ့ရှိမယ်ပေါ့အဲ့ဒါမျိုးဆိုလိုတာပေါ့နော်အဲ့နဲ့ပတ်သက်တဲ့အချက်လက်တွေယူတာညမယ်နော် data analysis လောက်တာအဲ့ဒါ level H2 နော် level H3 H3 ကဘာလဲဆိုတော့အဲ့ခန်းနော် H3 ကဘာလဲဆိုတော့ပေါ့နော်အိမ်ကခန်းကိုပေါ့နော်အိမ်ကိုသူ့မဟုတ်ဆေးရုံကိုသူ့မဟုတ်စာသင်ကျောင်းပေါ့နော်ကိုယ့်ရဲ့အစားအုပ်ဟာဘလောက် complex ဖြစ်လဲဆိုမြင်ပြီးတော့ zone ခွဲတာကွာညမယ်နော် zone ခွဲတယ်ဆိုလူတို့ဈေးသွားတယ်လို့ပေါ့ကွာနော်ဈေးသွားလဲဆိုဆိုကြပါဆို for example attention ရှိတယ်လေအငှားယူမှာလူကြီးရှိတယ်ကလေးရှိတယ်နော်အသက်မာတာမစားနိုင်ဘူးကြက်သားဝယ်ရင်တောင်မှလေဟုတ်မှာပေါင်သားမှာရင်ပုံသားမှာအဲ့လိုစဉ်းစားလာမျိုးလေ very simple နော်အဲ့တော့ကျွန်တော်တို့ကပေါ့နော်အင်ထဲလားအင်ပြင်လားနော် explosive ဖြစ်နိုင်တဲ့နေရာလား public နေတဲ့နေရာလားနော် private နေတဲ့နေရာလားအဲ့လိုမျိုးပေါ့နော်အစာအုပ်ရဲ့ function ကိုကြည့်ပြီးတော့ zone ခွဲတာဒီနေရာမှာမှတ်ထားဖို့ကနော် level H3 ဒီခုကျွန်တော်တို့ကလူနေတဲ့အိမ်ဖြစ်တဲ့အတွက်ကြောင့်ဇုံတစ်ခုတည်းပဲရမယ်နော်အတူတူစာတင်ကျောင်းဖြစ်တဲ့ဟိုတယ်ဖြစ်သွားတယ်စေယုံဖြစ်သွားတယ်ဆိုရင်ဇုံတွေအများကြီးထွက်လာနော်အဲ့ဒါဆိုကျွန်မဇုံကိုလို့ခွဲမလဲဆိုရင်ခုနကောနော် CP555 မှာနမူနာတွက်ထားတဲ့ကျွန်တော်ပေးထားတဲ့အထက်မှာလည်းပါတယ် Multivating ဆိုတဲ့ဖိုင်ကိုကြည့်လိုက်နော်အဲ့ထက်မှာဇုံတွေအများကြီးခွဲပေးထားတယ်ရမယ်နော် H3 ကဇုံခွဲတဲ့ဟာနဲ့ဆိုင်ဇုံခွဲတဲ့ဟာနဲ့ဆိုင်တဲ့ဥစ္စာ H3 H4 ရမယ်နော် H4 က Calculation နဲ့ဆိုင်ဟုတ်ပြီနော် Calculation နဲ့ဆိုင်ရင်ခုနကကျွန်တော် H4 ရောက်ခဲ့ပြီcalculation ကဘာလဲဆိုဥပမာဖြင့်ကွာเนาะလူတယောက်ကိုเนาะခုစောက်လို့ရနေမှာတော့စောက်လို့ရနေမှာပေါ့เนาะ okay ကိုပြည်ပြည်ပေးတယ်လို့မျိုးပဲမိုးချိုးပြစ်လိုက်တယ်ဆိုရင်เนาะ okay ကိုလူတယောက်ပြစ်လိုက်တယ်ဆိုရင် तू ဖမ်းမိသလားဖမ်းမိတယ်ပဲထားเนาะမဖမ်းမိဘူးပဲထားဖမ်းမိရင်လက်ထက်ရောက်တော့မဖမ်းမိရင်ကောမဖမ်းမိရင် तू ဘေးနာကြ तू ဘေးနာကြရင် तू မောင် तू ခန္ဓာကိုကြမယ်เนาะ तू မောင် तू ဘေးနာကြရင် तू ဘေးနာကြရင် तू ဘေးနာကလူထိခတ်နိုင်တယ် तू ကိုယ်နဲ့ထိခတ်နိုင်တယ်
တကောကပေါ့နော်သူ့အတွက်ဂျင်းညာရှိတယ်ပေါ့မိုးချိုကလည်းအဲ့လိုစဉ်းစားတာပေါ့နော်အဲ့တော့ H4 ကဘာပြောလဲဆိုရင်ပေါ့နော်မိုးချိုပြလိုက်တဲ့အခါမှာဆွာရှာကိုထိနိုင်တဲ့ probability ဘယ်လောက်ရှိလဲနော်အဲ့အတွက်ချက်လက်ရှာတာပေါ့နော်နောက်တစ်ခါနော် H4 ကိုစဉ်းစားတာနော် H4 ကပေါ့နော်ကျွန်တော်တို့ပေါ့နော် layer set line ကိုဓာတ်ရိုက်ထိနိုင်တဲ့အခါမှာဖြစ်နိုင်ခြေရှိတဲ့နော် probability ဘယ်လောက်ရှိလဲနော်နောက်တစ်ခါနော်ကျွန်တော်တို့မှာရှိတယ်ပေါ့နော်။ layer set line အနားမှာမိုဂျူကျခဲ့ရင်ဖြစ်နိုင်ခြေရှိတဲ့ probability ဘယ်လောက်ရှိလဲ။နော်။ EAV နဲ့ပတ်သက်ပြီးပြောမယ်ဆိုရင်ပေါ့နော်ဒီမှာတော့ကျွန်တော် telecon နဲ့ပြခါတာပေါ့နော်။ကျွန်တော်တို့မှာ telecon line တွေရှိတယ်။တုံးမဟုတ်ပေါ့နော် wifi line တွေ။ဟိုပြောမယ် wifi ဆိုတော့တက်ဝါဒီဒီ fiber optic ရှိတယ်ဆိုရင်ပေါ့နော်။အဲ fiber optic line တွေကျွန်တော်တို့မှာရှိတယ်ဆိုရင်အဲ့ဒီဟာကိုဓာတ်ရိုက်ချိတယ်ဆိုရင်နော်။ဓာတ်ရိုက်မိုဂျူတွေလို့ချိတယ်ဆိုရင် probability ပေါ့နော်။ဖြစ်နိုင်ခြေရှိတဲ့ risk ကဘယ်လောက်ရှိလဲ။ဒီဥစ္စာပြောနေတာနော်။အဲ့ wifi line တော့မဟုတ်ပါတော့ဒီ telephone line ပေါ့နော် telephone line ရဲ့အနည်းအနားမှာဝန်ချိုကျခဲ့ရင်နော်သူ့မှာရှိတဲ့เนาะဖြစ်နိုင်ခြေရှိတဲ့ damage probability ဘယ်လောက်လဲဆိုတာကိုဒီ value တွေကိုဒီမှာကိုထည့်ပြီးတွက်လိုက်တာเนาะအဲ့တော့အဲ့အနေအားမှာဘယ်ဟာတွေပါလဲအပေါ်မှာပြခဲ့တဲ့ H1 H2 H3 เนาะဒီမှာတော့ H1 H2 H3 မှာ H1 H2 ပဲနှစ်ခုရင်ပြောတာပေါ့နော်အပေါင်းလိုက်တဲ့အခါမှာเนาะဒီ H4 ကเนาะအဲ့ရ data တွေယူပြီးတွက်ရတဲ့အခါမှာ H1 H2 ပေါ့ကွာအဲ့အပေါ်မှာရှိခဲ့တဲ့ data တွေမှာရနော်တနည်းအားဖြင့်ပြောမယ်ဆိုရင် H4 မှာဘာရလဲ value ရနော် probability အစ်စ်မရတဲ့ဒီမှာဆိုရင်ပေါ့နော် unit အနေနဲ့ပြောမယ်ဆိုရင်နော် seven က structure တွေထက်တွေ့ရတဲ့ meter ဆိုတဲ့ဟာတွေပါလာတယ်နော်ဒီမှာဆိုရင် meter အမြင့်တို့နော်1000 meter တို့နော်အရအနာအမြင့်အဲ့လိုမျိုးတွေပါတယ်ကွာနော်အဲ့ usage ချက်တွေပါတယ်ကွာအဲ့တော့အဲ့နေရာမှာဒီမှာရတဲ့ဟာတွေကိုကိန်းကနန်းရတယ်ပေါ့နော် value ပေါ့နော်ဘယ် m square မှာရှိနိုင်တဲ့တန်ဖိုးပေါ့နော်အဲ့ဒါတွေအမြင်ရတာပေါ့နော်အဲ့တန်ဖိုးတွေကိုကျွန်တော်ကဒီမှာလာတွင်းနေဆိုရင်နော်devil h page မှာလာတယ်เนาะ h page ကျတော့ဘာဖြစ်လဲဒီမှာ reference ကြီးอ่ะ h1 h2 h3 h4 ပေါ့เนาะလေးခုမှရှိရဲ့ data တွေရပေါ့เนาะဒီမှာရှိတဲ့ data တွေမှာလာပြီးတော့ coding ကြီးလာတွင်းတာပေါ့เนาะဟုတ်ပြီเนาะအဲ့တော့ဒီမှာဓာတ်လေးကိုပေါ့เนาะဒီနှစ်ခုကိုမြန်မြန်လေးရှင်းပြဆိုကြပါစို့เนาะ nd တွေ့ရမှာပေါ့เนาะเนาะ h page in your number of dangerous ပေါ့เนาะကျွန်တော်တို့ဒီအစာအုပ်မှာပေါ့เนาะတစ်နှစ်မှာရှိတဲ့number of od ဖြစ်နေတာပေါ့เนาะ number of dangerous ဆိုပြောရအောင်เนาะ even ဘယ်လောက်ရှိလဲဆိုတာတွက်ချင်တယ်ဆိုရင်ဒီမှာ nd nfp nfp nad nit ဆိုပြီးတော့သူ့မှာ formula 5ခုရှိเนาะဒါ equation တွေကလာလဲ equation a4 a7 a8 အားတွေကလာဟုတ်ပြီเนาะအဲ့တော့ okay equation ကဘယ်လိုလဲဆိုရင် number 1ကပေါ့เนาะ structure မှာပေါ့เนาะ structure မှာ module ဖြစ်ရင်ဘယ်လောက် effect ရှိနိုင်လဲဆိုတဲ့ဟာပေါ့ nd is equal to blah blah blahဒီမှာပါပြီးသား30အနှုတ်6ထပ်ဟုတ်ပြီနော်โอเคအဲ့နေရာမှာစာသွင်းလိုက်နော် and the demo စာသွင်းလိုက်စာသွင်းတဲ့အခါမှာ 0.04753 ဟုတ်ပြီနော် atom phone တွေရတဲ့အခါမှာ axis က average တွေကိုဘာလုပ်လဲနော် risk analysis အကုန်လုံး risk တွေအကုန်လုံးကိုတူရအကုန်လုံးပေါင်းတာပေါ့ကွာပေါင်းတဲ့အခါမှာနော်ဒီမှာ rb ru rv ru rv နော်ဒီ R1 လို့ပြောလိုက်တာပြောချင်တာကွာအလွယ်တကူပြောမယ်ဆို structure မှာ module ပြတဲ့အခါမှာ physical damage ဘယ်လောက်ရှိသွားမှာလဲအဲ့ဒါ RV နဲ့ပြောနော် power line ကိုဓာတ်ရိုက်ထိတဲ့အခါမှာနော်ဘာဖြစ်မှာလဲဆိုတာ RU နဲ့ပြောတယ်နော် power line နားမှာနော် module ပြလိုက်တဲ့အခါမှာ physical damage ဘာဖြစ်မှာလဲဆိုတာ RV power line နဲ့ပြောနော်ဒီဟာတွေဘယ်ကလာလဲဆိုရင် reference ကို devil 9ကလာတာနော်နောက်တစ်ခါ phone line ဆိုရင် phone line ဟာ module ပြလိုက်တဲ့အခါမှာ phone line ပေါ်မှာဘာဖြစ်သွားလဲဆိုတဲ့ဥစ္စာနော်ဒီမှာ RU နဲ့လာเนาะဒီမှာနည်းနည်းလေးဖြေရရမယ်เนาะဟိုတော့မမြင်ရတာเนาะ RU နဲ့လာเนาะမတွေ့လား RU နဲ့လာတယ်เนาะနည်းနည်းဖြေရလိုက်မယ်เนาะ RU နဲ့လား RU telecon เนาะနောက်တစ်ခါ telecon line ပေါ့เนาะခုကျွန်တော်တို့ဆောက်တဲ့အိမ်မှာ telecon line မရှိဘူးလေเนาะဒါပေမဲ့ကျွန်တော်က future အနေနဲ့ပေါ့เนาะအကုန်လုံးချက်စဉ်းစားတာပေါ့เนาะ telecon နဲ့ဆွဲလိုက်ရင်ねဒီလောက်အမြင့်မှာဆွဲမှာပဲအဲဒါခါလေးထည့်ပြီးတွက်ထားတာပေါ့ကွာဒီဟာမှာပိုင်ရင်တော့ risk ကပိုနေသွားမှာပေါ့เนาะကျွန်တော်ကထက်တက်ထားတာပေါ့เนาะဒါ probability ရတဲ့ telecon phone line တွေကအိမ်ဒီမှာတုံးနေကြတော့မယ်လေနော်ဟို telecon line တော့မဟုတ်ပါဘူး wifi line ပေါ့နော်ဒါမျိုးပေါ့နော်အဲ့ total line ရှိတယ်ဆိုရင်ပေါ့နော်ဟုတ်ပြီနော်အဲ့တော့ total ပေါက်တဲ့ဟာ R1 လို့ပြော R1 ဆိုတာနော်ဒီကိုယ့်ရဲ့ total ရဲ့ range ပေါ့ risk ပေါ့နော်အဲ့ဒါတွေဓာတ်တွေအကုန်လုံးပေါင်းပြီးတော့နည်းကိုယ့်ရဲ့ type ကတန်ဖိုးနဲ့လည်းသူက compare လုပ်တာရမယ်နော်ဒီ value ကို10နှုန်း5ထပ်လုပ်ထားလိုက်တယ်ဟုတ်ပြီနော်ဒီမှာအာတန်ဖိုးတွေအကုန်လုံးဒီမှာ formula တွက်ပေးထားတယ်နော်အဲ့မှာကြည့်နော်ရမယ်နော်အဲ့မှာအဲ့လိုမျိုးလှုပ်လိုက်တဲ့တွက်လိုက်တဲ့အခါတခုချင်းတန်ဖိုးရလာတယ်နော်ခဏခဏလာနည်းနည်းမှားရင်မှားနိုင်မယ်ပေါ့နည်းနည်းပြေဥဆိုင်ပြီးကြည့်ပါနော်အဲ့တန်ဖိုးရတယ်ကွာအဲ့တန်ဖိုးရတဲ့အခါမှာဒီမှာဆိုကြည့်နော် value
เนาะ15ยาตัวဟုတ်ပြီ15ยาตัวတဲ့အခါမှာသူ့မှာယူဆချက်ရှိတယ်ပေါ့เนาะအဲ့ဒါကရှေ့ရသီအိုရီကိုပြန်ကြည့်ရမယ်เนาะရှေ့ရသီအိုရီပြန်ကြည့်ရတဲ့အခါမှာကျွန်တော်တို့ဒီမှာပေါ့เนาะเนาะပြထားတဲ့ဟာရှိเนาะဘယ်လိုလုပ်ရမှာလဲเนาะเนาะဆွာရှာဘူးပေါ့เนาะဒီစာအုပ်တစ်ခုဟာ protect လုပ်ရမှာလားမလုပ်ရမှာလားကိုကျွန်တော်တို့ကဒီ login နဲ့စဉ်းစားတယ်ပေါ့เนาะမင်းเนาะ Torrent virus RT ရင်ရှိရမယ်เนาะ identify နဲ့ Torrent virus RT ရှိရမယ်ပြီးရင် main RS ဖြစ်ရမယ်เนาะအဲ့တော့အဲ့မှာပေါ့เนาะအဲ့ရတဲ့ R ဟာကျွန်တော်တို့မှာဆို R1 လို့ပြောတာပေါ့เนาะဒါအတူတူပဲเนาะအဲ့ R1 ဟာ RT ထက်ငဲရမလားကြည်ရမလားဒီမှာ yes no very easy flow chart เนาะကြည်တယ်ဆိုရင်เนาะ structure ကို module တက်ရမယ်เนาะသို့မဟုတ်ဒီအစင်းနဲ့ပတ်သက်တဲ့ EAV low voltage မှာကျွန်တော်က SPD Surge Protection Device တက်ရမယ်။နော်။ငဲလဲဆိုရင်တူလဲဆိုရင်မလိုဘူး။တူလဲသို့မဟုတ်ငဲလဲဆိုရင်မလိုဘူးလို့ပြောချင်တာပေါ့နော်။အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့စင်ကာပူကုတ်ထဲမှာဖြစ်ဖြစ်ဂျီယာမှာဖြစ်ဖြစ်အများကြီးရေးထားတာတွေ့လိမ့်မယ်နော်။အဲ့တော့ကျွန်တော်ကဒီမှာပြောတယ်တက်လား။ Table 7 Type Applicability of Tolerance Rate ဆိုတာ။အဲ့တော့ကျွန်တော်တို့ကအိမ်လေနော်။ရမယ်နော်။ကျွန်တော်တို့ရဲ့အိမ်ကို module ပြလိုက်တဲ့ဒုံလို့ပြစ်လိုက်တယ်ဆိုရင်ပါမင်းနဲ့ injury ဘယ်လောက်ဖြစ်နိုင်လဲဆိုတော့เนาะပါမင်းနဲ့ injury ဆို10နှုန်း5ထပ်လို့ယူတာညမယ်เนาะအဲ့တော့အိမ်ကိုကျွန်တော်တို့က10နှုန်း5ထပ်အဲ့တော့เนาะ1နဲ့ရေးတယ်ပေါ့เนาะဆိုတော့10နှုန်း5ထပ်လို့ဘယ်လိုရေးလဲဆိုရင်ပေါ့เนาะ share တက်ရှိတယ်ပေါ့တက်အမြောက်10နှုန်း5ထပ်လို့ပြောเนาะသူကတသိန်းမှာတစ်ခုပေါ့เนาะအဲ့ဒါလေးဟိုနေရကျွန်တော်ဒီပေါ်မှာဒီဆိုင်မှာတော့ရှင်းမယ်နဲ့တွေ့တယ်เนาะเนาะအဲ့ဒီမှာခဏလေးเนาะဟုတ်ရှင်းရော risk ဆိုတာလေဟုတ်လား definition of risk ကိုသဘောမပေါက်ရင်အဲ့နားမှာလေလူတွေဘလို့ဖြစ်သွားလဲဒီလားဟဲ့ဘယ်ဟာပဲဒီဖြစ်တိတ်ထက်ငင်ကောင်းတာပဲလို့ဖြစ်သွားတာအဲ့ဒါရမဟုတ်ဘူးဒီလားသူကပြောချင်တာကွာဟိုတိတ်လားကြွက်ချောင်ချလို့တို့လို့ကွာတိတ်မလားကြွက်ကဘယ်နားလာနိုင်လဲဘယ်စားစားနိုင်လဲအဲ့လိုမျိုးထောင်တာမျိုးမဟုတ်တော့ဘူးနဲ့ကွာတိတ်လားအာကြွက်ရှိနိုင်တဲ့နေရာအကုန်လုံးကြွက်စေးတွေချတိတ်တယ်မလားကြွက်ကကော်ကားနိုင်တယ်ဟိုဘလို့ပြန်ကြွက်ဖမ်းလို့ရရင်ပြီးရောပေါ့ကွာဟိုကြွက်ကိုဖမ်းလို့ရရင်ဆက်ပစ္စည်းအကုန်လုံးဝယ်ပြီးတက်လိုက်တယ်လို့မျိုးပဲအဲ့ဒါကအဆင်မပြေဘူးပေါ့နော်ပြောချင်တာကလေဒီအဆင်ပြေဘူးလို့လည်းပြောရင်လေဒီပေါ့နော်မူဂျိုလွန်စေရှင်တစ်ခုရဲ့ property ကိုတွက်ချက်တဲ့အခါမှာပေါ့နော်သူရဲ့ natural phenomena နဲ့တွက်ချက်ဖို့အရင်အရေးကြီးတယ်ပေါ့နော် structure ပေါ့နော်ဒီ service သမားရဲ့ပေါ့နော် structure ပေါ့နော်အဲ့ behavior ကိုလည်းနားလေကိုတအားလိုတယ်ပေါ့နော်ဘာတွေနဲ့လှုပ်ထားလဲအိမ်ကဘာနဲ့လှုပ်ထားလဲနော်အိမ်ကနော်ပြောတော့ကတော့အိမ်လုံးပြောတယ်ပြီးတော့မှဆေးဆိုင်လုံးမှလာအိမ်လုံးဆောက်ပြီးတော့မှနောက်ထပ်မှမှ dust ဆီလောင်လာလာဒါကတော့မတတ်နိုင်ဘူးလေငါတို့ကအိမ်နေနဲ့တွက်တာလေတိတယ်ပြီးတော့မှသူက dust ဆီဆိုင်နေနဲ့လုပ်ရင်definitely explosive ဖြစ်မှာပဲ definitely risky မှာအဲ့ဒါတော့ designer လို့ရတာမှာမဟုတ်ဘူးသူရ misuse ကွာဟုတ်ပြီနော်အဲ့တော့ဒီနေရာမှာပေါ့နော်သူရ criteria တစ်ခုချင်းကိုလည်းဂါနာနာစဉ်းစားလို့ရတယ်အဲ့ဒီနေရာမှာဒီမှာ definition of risk ကိုပြောတာကြည့်နော်နော်အဲ့ဒါက SR ထဲမှာကုန်ပါပြီဒါနော်အဲ့တော့ဒီမှာနော်ဒီဖက်နဲ့ဒီဖက် compare ပြနော်ခုဆိုတာပဲကျွန်တော်ကပြောတယ်မင်းတော့ငါတို့ခုစောက်တဲ့အိမ်ကိုကြည့်နော်ခုစောက်တဲ့အိမ်ကလူနေတဲ့အိမ်ကွာအပေါ်ဆုံးလှန်လိုက်မယ်နော်လူနေတဲ့အိမ်ဟုတ်ပြီနော်ရန်ကုန်မြို့ထဲမှာနော်လေးထပ်တိုက်ဆောက်ထားတယ်ပေ40ရှိ40ကျော်ရှိလေးထပ်တိုက်မန်းတော့သုံးထပ်ပဲကွာသုံးထပ်ခွဲပေါ့နော်ဥပမာရေကန်လေးတင်ထားသုံးထပ်ခွဲပဲရှိတယ်အဲ့ဒါကြောင့်မို့လို့ပေါ့နော် risk အများကြီးမရှိဘူးအဲ့တော့အဲ့အိမ်ကိုမိုးချွတ်ပြင်မဖြစ်နိုင်လဲဆိုတော့ risk ကိုကျွန်တော်ပြောပြတာလေဒီအိမ်ပေါ့နော်လူတွေကအိမ်ထဲမှာနေကြတယ်ကွာနော်ရန်ကုန်ထုံးစံအတိုင်းပဲနော်လောက်ရှိလဲဒီမှာကြည့်နော်နော်ဟုတ်လားအရှေ့က33ပဲရှိနော်33ပဲရှိဒီက78ပဲရှိနော်ဂျာနေဟာလေဘေကန်နော်ဆိုတော့အလွယ်တကူပြောမယ်ဆိုရင်ကွာနော်ပေနစပေပေ40ရှိတဲ့အိမ်ပေါ့ကွာနော်ပေနစပေ40ရှိတဲ့အိမ်လေးနော်ဒီမှာအမြင့်ရှိတယ်နော် elevation price ရှိတယ်နော်ဟုတ်ပြီဒါလည်းမြင်နေရအဲ့တော့ဒီအိမ်ကိုမိုးချွတ်ပြင်ရင်နော် tolerance risk ကိုစဉ်းစားကြပါဘာဖြစ်နိုင်လဲနော်မိုးချွတ် technique ပြလိုက်လို့မိုးချွတ်ဟာရောက်သွားဆိုအထက်မှာမီးလောင်လာတော့ဘာလို့ဖြစ်မှာကွာနော်အာလူဓာတ်ရိုက်ချင်လူတင်နိုင်တာပေါ့နော်အဲ့တော့အဓိကစဉ်းစားတာဘယ်နိုင်ငံမှာဆိုလူသားပဋ္ဌာန်းနေနော်လူကိုအဓိကဥတည်ပြီးစဉ်းစားတာပေါ့နော်လူတည်နိုင်တယ်ရမယ်နော်အဲ့တော့အောက်ကိုဆွဲချလိုက်မယ်ကျွန်တော် Torrent virus ကိုဇာတ်ရိုက်တယ်မှာဖော်ပြထားတယ်ဟုတ်ပြီနော်အဲ့ဒီကနော် RTS equal to ဘယ်လိုယူမလဲကျွန်မတို့က RT ကိုတက်ဆိုင်နေပေါ့နော်ဒါ CP 53လုံးပေါ့နော်အရင်က CP 33ပေါ့နော် CP 555ရကျွန်တော်ကဘယ်လိုယူလိုက်လဲဆိုရင်နော် CP 555ရ reference မှာပေါ့နော်ယူရမယ့်ဥစ္စာကိုသူပေးထားတယ်လေနော်ဒီမှာကျွန်တော်ဆွဲချတဲ့နေရာမှာကြည့်နော်ဟုတ်ပြီနော်ဒီမှာသူရတယ်တက်လားတိုက်ပြီးပြီးတော့ Torrent virus Torrent ဆိုတဲ့စကလုံးယူလို့သိပြီဒါအပေါင်းနှုတ်ရှိတယ်နော်ဒါပြောချင်တာဒီတန်ဖို့ဒီ usually အဖြစ်မှာ maximum လည်းမဟုတ်ဘူး minimum လည်းမဟုတ် main ပေါ့နော်အလဲခဏနေပေါ့နော်တရားကိုကျွန်တော်တို့က
မှတ်ထားမယ်เนาะရှေ့ကလည်းပြောပြီးလား BSEM ဆိုရင် BSEM မှာသူရဲ့ success ရှိတယ် IC ဆိုရင် IC ရဲ့ success ရှိတယ် CB5 ဆိုရင် CB 53လို့ဆိုရင် CB 53ရဲ့ success ရှိတယ်အဲ့နှစ်ခုကိုမရောပါနဲ့เนาะတွေ့တဲ့အခါတော့ CB5 လို့တွေ့ပါတယ် sorry CB 53လို့ပေါ့เนาะ single standard နဲ့တွေ့ပါတယ် RTU ယူတဲ့အခါမှာ IC ရဲ့ဟာယူတွေ့မမှန်ဘူးရမယ်နော် RTU တွေ့တဲ့အခါမှာ BSEM တန်ဖို့ယူမတွက်နဲ့မတူဘူးလို့ပြောတာပေါ့နော်၄ရက်၃ရက်နော်ဒီမှာ၅ဟိုဘက်မှာ၅နောက်တစ်ခုမှကြာဒီနေရာမှာ၃နေရာမှာ၄ဖြစ်ဖြစ်မှာနော်မတူဘူးရမယ်နော်ဒီဟာကိုနော်အဲ့လို play play လုပ်လို့မရဘူးပေါ့နော်တတိဆိုင်ဆိုင်ခုတ်ပဲယူပါလို့ပြောခြင်းနော်အဲ့တော့ပြန်ပြောမယ်နော်အဲ့တော့အိမ်ငုံမှုလို့ကျွန်တော်ကပေါ့နော် loss of human life or permanent injury မှတ်ထားဖို့ကနော်လူတွေပေါ့နော်မကြိုပြစ်တယ်ဆိုတာဟိုပုံမလင်းလင်းပြောရင်ကွာလူတယောက်လဲဝါနဲ့ရိုက်တဲ့ကိစ္စမျိုးမဟုတ်ဘူးလေเนาะနှစ်ကြီးတန်းတုံးတန်းဓာတ်နဲ့ခုတ်တယ်လို့သဘောထားလိုက်เนาะတင်းတင်းမတင်းမလှဘူးပေါ့အဲ့ဒါကြ human life က loss တခါလေးတင်းနိုင်တယ်သို့မဟုတ် permanent injury เนาะ very high flash carrying နေလာတာเนาะပြောချင်တာလေကြီးကိုဖြော်ပြီးတော့လေပက်လိုက်တယ်လို့မျိုးပေါ့เนาะအဲ့တော့ဘာဖြစ်သွားလဲဒိုးอ่ะပေါ့เนาะတစ်ပင်နေဆိုမြင်နိုင်တယ်နှချမ်းကွဲသွားတာမျိုးเนาะတစ်ပင်ရဲ့ silent flowing ပေါ့เนาะအထက်မှာရှိတဲ့ဦးလန်းချောင်းတစ်ပင်ဒီကျွန်တော်တို့တွေ့ဖူးလိမ့်မယ်เนาะဒီကျွန်တော်တို့ဗာလဲအုံမင်လိုမျိုးဆိုအထက်ကဥတွေဟာအကုန်လုံးလောင်သွားပြီးတော့အပင်ဟာတစ်ဖြည်းဖြည်း၆ပြီးတော့ကျက်သွားတာမျိုးဟုတ်ပြီနော်အဲ့တော့အစာဥဟာလေးဆက်အကြည့်ကြည့်ဝင်သွားတာပေါ့နော်တရားစီကြောင့်အကြည့်ကြည့်ကြတော့ကြောင်ပြန်ကောင်းမှုမလွယ်ဘူးဟုတ်ပြီနော် hypothesis ဓာတ်လိုက်တယ်ဆိုရင်ပြတ်ထွက်သွားတာများတယ်ကွာ disable ဖြစ်သွားတာများအဲ့ဒါအတုံးနှုံးတာပေါ့နော် loss of human life or permanent injury တစ်ဆယ်အနှုတ်ငါးထပ်ဖြစ်သွားတယ်လို့ RT ပါရေးရလို့ကျွန်တော်က action ယူလိုက်တယ်exactly အရှုံးယူလိုက်တဲ့အဲ့ဒါဒီဘာကိုဆိုလို့လဲဒါကိုဆိုလို့လဲကြည့်နော်အဲ့ဒီယူလို့ပေးထားတဲ့เนาะ INC ဘုတ်ရဲ့ဘာရဲ့ဘာရဲ့เนาะကျွန်တော်ပေးထားတဲ့ maker စာအုပ်တွေထဲမှာเนาะ INC BSEM ရဲ့ risk assessment set ရှင်းပြထားတဲ့ဥစ္စာဒီဟာကိုကျွန်တော် share ထားလိုက်တာပေါ့เนาะယူလို့သိအောင်เนาะ CB 53လုံးထဲမှာလည်းဒီဟာကိုရှင်းထားတယ်ဖတ်ကြည့်เนาะအဲ့ risk ကဘာပြောလဲเนาะလူသိနိုင်တဲ့လူပြင်းပြင်းထန်ထန်ပေါ့เนาะ permanent injury ဖြစ်နိုင်တဲ့ဆိုတာ1 and ခုစေရထောင်းတောင်းသိတသိမ်းမှတခုလို့ပြောတယ်။ညမယ်နော်။တသိမ်းမှတခုလို့ပြောတာ။အဲ့တော့ patient message ကကွာနော်။မိုးရိုးပြတ်တာကိုကျွန်တော်တို့ကပေါ့နော်ဥမာအဖြစ်ပြောတာပေါ့နော်။အဲကလော့သွားတဲ့ဆင် view point ရောက်နေတယ်လို့မြင်ကြည့်လိုက်။ view point မှာလူတသိမ်းရှိတယ်ကွာ။လူတသိမ်းအကုန်လုံးမှီအောင်တန်းစီနေတယ်ပဲထားလိုက်ပေါ့နော်။အဲ view point အောက်တက်တဲ့မှာပေါ့နော်။ဥမာရှူထဲမှာပေါ့နော်။ပင်းနှံကျော်ဝေးတဲ့နေရာမှာလူတယောက်မတ်တက်ရနေတာပေါ့နော်။အဲမတ်တရနေတဲ့လူကိုလေလူတသိန်းကလေတယောက်တစ်ကြိမ်ကြီးပေါ့နော်ဘသူထိမလဲလို့ပြည့်တဲ့သဘောပဲသိတယ်မလားတကယ်တမ်းကြာတော့ဘာဖြစ်လဲနော်တော်တော်လေးထိဖို့ဆိုတာမဖြစ်နိုင်ဘူးတော့တော်တော်လေးခဲရင်တာနော်မိုးကြိုးကတော့ပြည့်နေတာပဲနော်တိလူတွေလည်းတင်နေကြတာပဲနော်ဒါပေမဲ့ probability နဲ့တွေ့တဲ့အခါမှာဒါဟုတ် second event တွေ့ထားတာမဟုတ်ဘူးနော်လူတသိန်းမှတယောက်လောက်တော့ဖြစ်နိုင်တယ်လို့ပြောတဲ့ဟာလေရမယ်နော်အဲ့တော့တိလို့ပြောတဲ့တဲ့ဘာဖြစ်လဲဒီမှာတက်လာတုံညာငါးလုံးရှိတော့ရေးတဲ့အခါမှာ30နဲ့ရေးတာလည်းရှိမယ်နော်နော်ရှေ့ရတစ်ကိုဖြောက်လိုက်တော့ဘာဖြစ်လဲ30အနှုံး9ချာလို့ဖြစ်တယ်အနှုံး9ချာဖြစ်တဲ့ဟာယူလို့တည်ပြီးတော့တစ်ကိုဘာလောက်လဲအောက်နဲ့စလိုက်တာပေါ့နော်နော်အဲ့တော့အပိုင်းနဲ့ပြမယ်ဆိုတစ်အစခု10ရာထောင်းတောင်းသိန်းလို့ပြောတာလေနော်တသိန်းမှာတစ်ခုပဲဖြစ်နိုင်တယ်လို့ပြောတာမျိုးရမယ်နော်အဲ့ဒါဆိုရင်ဒီမှာကြည့်ပေါ့နော်ကျွန်တော်တို့ကအဲ့ဒါကိုယူလိုက်တာကွာရမယ်နော်ရမယ်နော်ဒီရှင်းပြခြင်းမှာကြည့်နော်နော်ကျွန်တော်တို့ကနော်based on project calculation เนาะ the total tolerable value rd is equal to 10.30 နှုန်း9ထပ် this is constant value အဲ့မှာအနေအမှာခုနပြောတဲ့စကားမမေ့ပါနဲ့ယူလို့သုံးတာကဘာလို့သုံးတာလဲ ic method တိုင်းအစားဆုံးသုံးရင် ic data ကိုယူပါအဲ့မှာเนาะ bsem ကိုသုံးနေဆိုရင် bsem data ကိုယူပါ cp 53လုံးကိုသုံးနေဆိုရင် cp 53လုံးကိုယူပါဟိုက data ကိုဒီမှာလာထည့်လို့မရဘူးရမယ်เนาะအဲ့တော့ကျွန်တော်တို့ရဲ့ဒီမှာပေါ့เนาะBut our risk elevation B R1 is equal to blah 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 blah. နော်။တုံညတာသမတ်တကိုအော်နေ ਉਹ ဒါပထမဟာကိုကြည့်မယ်။နော်။ဒီမှာကြည့်။နော်။ပေါင်းတဲ့ဟာလေအကုန်ကျွန်တော်မှနှစ်ခုရှိရလေနော်။ညားတဲ့ဟာနဲ့နေတဲ့ဟာနော်။ဒီလိုမျက်စိရှုပ်မှဆိုလို့။နော်။အဲ့မှာနော်။ဒီဟာကိုတက်လိုက်မယ်နော်။ဒီမှာကြည့်နော်။ဒီဟာကိုကြည့်။ဒါအောက်ဆုံးကကြည့်လို့မဖြစ်ဘူး။အဲ့မှာနော်။ခုနဟာကြည့်လိုက်တဲ့ပြန်ပြမယ်နော်။ရမယ်နော်ဒီထိရမယ်နော် probability တွက်တာကဘာနဲ့တွက်တာလဲ h number နော် table เนาะဒီ h နဲ့တွက်တာပေါ့နော်နောက်ဆုံးတွက်တဲ့ဥစ္စာလဲเนาะအဲ့ဒါကိုဒီမှာလာကြည့်မယ်ဆိုရင်နော်ဒီဖက်ရွှေ့လိုက်ဦးမယ်ခဏเนาะเนาะဒီကောင်နဲ့လာတွက်တာ number h5 နဲ့လာတွက်တာเนาะ h5 နဲ့လာတွက်တဲ့အခါမှာเนาะ
နော် sorry အဲ့စစ်မှလာထဲတာ h ဘက်က data နော်အဲ့စစ်မှလာထဲတာဆက်တဲ့အခါမှာဒီမှာတွေ့လားတန်မှုတွေထည့်လိုက်တာနော်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာကျွန်တော်ပြောတာလေ30နှုန်းငါးထပ်လို့တွေ့ရင်မကြောက်ပါနဲ့နော်တသိမ့်မှတစ်ခုဟုတ်ပြီနော်တအစားတသိမ့်ဟုတ်ပြီနော်အနှုတ်လေးထပ်ဆိုရင်1000အနှုတ်3ထပ်ဆိုရင်1000အဲ့လိုဖြစ်သွားမှာပေါ့နော်အဲ့တော့ဒီ data ရရအဲ့တော့ပထမကပေါ့နော်ကျွန်တော်စဉ်းစားလိုက်ပေါ့နော်ရန်ကုန်မြို့မှာရှိတဲ့အထက်40မြင်းနဲ့အဆောက်အဦးကြမ်းခင်းကဘလာဘလာဘလာဘလောက်အရာရှိတယ်ဘလောက်အနံရှိတယ်အိမ်မှာလူဘူးတိကြိုးကအပေါ်ကဝင်လာတယ်တယ်လီဖုန်းလိုင်းကအပေါ်ကဝင်လာတယ်ဒါကျွန်တော်စိတ်ကူးရင်ထားတဲ့ချက်လည်းပြောတာနော်အဲ့တော့ where I get the this general data you can see here okay you can see here everything data is here okay ကျွန်တော်ဒီမှာ data တွေအများကြီးရှိတယ်နော်ဘေးနားမှာချပေးထားလဲကြည့်နော်ဒီမှာတွေ့လားတရားစစ်ဆိုရင်လည်းဒါပေါ့နော်ကိုမှားနိုင်တဲ့ထင်နေပြင်လိုက်နေနော်ဟုတ်ပြီနော်အမြင်ဘလောက်ကလာတယ်နော်အင်ကေအိမ်မှာအမြင့်ဘလောက်ဒါသူရဲ့ formula ကတောင်းတဲ့ data ပေါ့နော်အဲ့ဒါလေးကျွန်တော်ည approximately ထည့်ထားတာပေါ့နော်ထည့်ထားတော့ဘလောက်ရလဲဆိုရင်ပေါ့နော်ဒီပေါ့နော်ရန်ကုန်မြို့မှာပေါ့နော်ဒီကမာရွတ်မြို့နယ်မှာရှိတဲ့အိမ်ပေါ့နော်ကမာရွတ်မြို့နယ်မှာရှိတဲ့တထသုံးထတိုက်ပေါ့ကွာတော့လူနေတဲ့အိမ်လေးဟာနော်သူရဲ့ risk assessment ပေါ့နော်အဲ့ risk assessment ကိုကျွန်တော်ကနေပြီးတော့ဒီ data လေးနဲ့ထက်တွက်လိုက်တဲ့အခါမှာဒီအိမ်ဟာပေါ့နော်ခုကျွန်တော်တို့မှန်းထားတဲ့ပေါ့နော်လျှက်စစ်တွေ့တမ်းမှုရန်ကုန်မှာထုတ်ဆောင်နိုင်အပေါ်ကလာတာလေနော်အော်တယ်လီဖုန်းလိုင်းကလည်းအပေါ်ကလာတယ်ကွာနော်ဒီအိမ်ရဲ့ဖွယ်စီပုံပေါ့နော်ဒီအပေါ်ကမိုးကြိုးလွှဲတယ်ပါတယ်အတိတ်နဲ့မြင်မှန်းနေဦးနော်အဲ့ဒီဟာနဲ့ထက်တွက်လိုက်တဲ့အခါမှာတဲ့နော်နောက်ဆုံးမှရတဲ့ဥစ္စာဘယ်လောက်ရလဲဆိုရင်15ရတယ်ကျွန်တော်မှာနားမလဲနော်ဒီ data ကိုတွက်လိုက်တာတွက်လိုက်တဲ့အခါမှာကျွန်တော်မှာဘယ်လောက်ရလဲဆိုဒီမှာယူလို့ကြည့်လို့ရတယ်နော်ပေါင်ပေါင်ပေါင်လာတာပေါ့နော်နော်အဲ့စင်တော့တွက်နေနော်ဘယ်လောက်ရလဲ15ရတယ်ဟုတ်ပြီနော်15ရတယ်ဆိုတော့15ကဘာလဲ30အနှုန်း5ထပ်ရှိဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်ကပြောတယ်ပေါ့နော်ဟုတ်ပြီအဲ့15ရတဲ့အခါမှာကျွန်တော်ကကွန်ပဲရလောက်တာပေါ့နော်နော်15ရတဲ့ငါမှာ15ရရင်ကျွန်တော်ကဒီမှာပြောတယ်ပေါ့နော် based on the project calculation without telecom telecom မပါဘူးလို့ဖြုတ်လိုက်ရင်တောင်မှ risk ကလေ5ကျော်ကျော်6ရှိတယ်ကြီးနေသေးတယ်ဟုတ်ပြီနော် RT က lighting protection ကကျွန်တော်တို့ကတွေ့နော်အဒီ30နှုန်းငါးထပ်ကျွန်တော်တို့မှာရှိရမှာ reference ယူထားတာလေနော်စူးစမ်းလုပ်လိုက်တာက15ရတယ်တယ်လီဖုန်းကိုဆွဲနှုန်းလိုက်ရင်တောင်မှာပေါ့နော်လျှက်စစ်တက်တက်ငါးရှိမဖြစ်နိုင်သေးဘူးဟုတ်ပြီအဲ့ဒါ total value ရဲ့ဆိုတက်အမြောက်30အနှုန်း5ထပ် this is contingent value နော် compare လုပ်တယ် R1 နဲ့ဒါ compare လုပ်တယ်ဘယ်သူကြီးလဲ RT ကငယ်ပြီးတော့ R1 ကကြီးနေတယ်အဲ့ဒါဆိုဒီဟာကြီးလက်မခံနိုင်ဘူးနော်ရမယ်နော်လက်မခံနိုင်ဘူးဆိုတာဘာပြောလဲမင်းလက်ခံနိုင်မှုกว่าလို့ပြောတာကလက်ခံနိုင်မှုဆိုတော့ခုမှအလုတ်ကစတာလေเนาะเนาะလက်ခံနိုင်တယ်ဆိုရင်အဲ့အိမ်ကိုကျွန်တော်တို့ကမိုဂျူလေးတက်เสียမလို့ဘူး SPD လေးတက်เสียမလို့ဘူးရမယ်เนาะလက်ခံနိုင်မှုလို့ထွက်လာရင်ကျွန်တော်တို့ကမိုဂျူလေးတက်ရအောင်မယ် SP တက်ရအောင်မယ်လို့ပြောတာရမယ်เนาะအဲ့ဒါဆိုရင်အဲ့အိမ်ဟာခုနလိုပေါ့เนาะရှုံမြောင်ထိတ်မှရှိရလားတောထဲမှရှိရလားတောင်ကုန်းမှရှိရလားလွင်တိခေါင်မှရှိရလားတထတိုက်လားသုံးထတိုက်လားဘလာဘလာဘလာဆိုအချက်ပေါ်မူတည်ပြီးတော့ပေါ့เนาะ risk ထဲrisk များတာကိုနည်းအောင်ကျွန်တော်ရှော့ရတော့မှာအဲ့တော့15ကိုတစ်ဖြစ်အောင်ရှော့ရမှာဒါမှမဟုတ်အဲ့တော့15ကိုတစ်ဖြစ်အောင်ရှော့မဲ့အခါမှာအလွယ်တကူပြောမယ်ဆိုဒီမှာကက်ကြတာတစ်ခုစဉ်းစားတာပေါ့နော် direct မိုးချုပ်ပြတဲ့အခါမှာ direct ချတဲ့ဥစ္စာတွေကတန်ဖိုးများတယ် indirect ဖြစ်တဲ့ဟာကတန်ဖိုးနည်းတယ်ဒါမှမဟုတ် direct ဖြစ်တဲ့ဟာကဘယ်ဟာကိုပြောချင်လဲဆိုရင် LPS တက်လိုက်ရင် direct တွေရော့သွားတယ်နော် indirect ချတဲ့ဟာကိုရှော့ချင်လဲဆိုရင်နော် SPD တက်လိုက်ရင်ရော့သွားတယ်ရမယ်နော်အကက်တရနကိုပဲရှိနော်အဲ့တော့အဲ့ဒါကိုကွန်ပဲရလောက်တာဘလောက်ပါဆန်နေရှိလဲဘလာဘလာပေါ့ကွာဒီမှာကွာဖတ်ကြည့်တွေ့မယ်နော်အဲ့တော့ကျွန်တော်ကဒီမှာကွန်ပဲရလောက်လိုက်တယ်နော်ကွန်ပဲရလောက်ပြီဒီမှာပြန်စဉ်းစားလိုက်ပေါ့နော်နော်အဲ့ဒါဆိုရင်ကျွန်တော်ကပေါ့နော်ဒီအစားဦးကိုကျွန်တော်က LPS session 3တက်မယ် LPS session 3ဆိုတာရမယ်နော်ကျွန်တော်တို့ဒီ radius method နဲ့ပြောမယ်ဆိုရင်55မီတာရှိရဲ့နော် rolling spear method နဲ့ကျွန်တော်တက်လိုက်တယ်အဲ့လိုပြောလိုက်တာနော်ပြီးရင်ကျွန်တော်တို့ကနော် lighting တွေအဝင်မှာ SPD တက်မယ်နော် telephone line တွေအဝင်မှာ SPD တက်မှာထားဖို့က size protecting device ဆိုဒီမှာနော် high voltage မှာဖြစ်နော် low voltage တို့မဟုတ် high voltage တို့မဟုတ် EV တို့မဟုတ် extra EV တို့မဟုတ်အဲ့လိုအကုန်လုံးပြောလိုက်မယ်ကွာအကြောကလွှဲရင်ပေါ့နော်အဲ့ဒါတွေမှာဖြစ်လာတဲ့ high voltage တွေကိုမြေကြီးထဲကို electronic နဲ့ယူပြီးတော့ထည့်ပစ်လိုက်တဲ့ PC electrical PC မဟုတ်ဘူးရမယ်နော်ဆိုတော့အဲ့ဒါဒီပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုရင်နော် high voltageဖြစ်တဲ့အခါမှာပြအလုံးလုံးတာပုံမှန်မှလုံးမလုံးဘူးပေါ့နော် SPD တွေကိုကျွန်တော်က SPD Surge Protection Device တို့ရှင်းရလက်တင်ထားတာရှိရနော် Separate မှာ Current တိုက်ရှိတယ် Voltage တိုက်ရှိတယ် Spark Gate တိုက်ရှိတယ်ယူလို့သိမယ်နော် SRO ကကျွန်တော်ပေးထားတဲ့ BS Standard တွေအားမှာ Light ကြည့်လိုက်နော်အဲ့ဒါတွေသုံးမယ်အဲ့တော့ Condition ပါလဲ
LPS သုံးမယ်လို့ပြောလိုက်တယ်ဟုတ်ပြီ LPS သုံးမယ်ဆိုတာနဲ့ဒီ PV တန်ဖိုးက0.1 ရောက်သွားတာတိလားရပြီနော် SPD သုံးမယ်လို့ပြောလိုက်တာနဲ့ PU တန်ဖိုးက0.03 ရောက်သွားနော်ရမယ်နော်ဒီ PV 0.03 က SPD သုံးမယ်လို့ပြောလိုက်အဲ့တော့ကျွန်တော်ဘယ်လိုဆုံးဖြတ်လိုက်လဲအဲ့ဆောင်းဟာ15ရနေလို့နော်မိုးကြိုးပြည့်ရင်ခံရမယ့် risk ကရှိနေတယ်နော်အဲ့ဒါကြောင့်မို့လို့ lighting protection system တက်မယ်ဘာတော့တက်မှာလဲ system 3နော် radius 45 meter radius ရှိတယ်နော် rolling sphere ကိုတက်မယ်နောက်ပြီး lighting ရဲ့ပေါ့နော်ဒီအဝင်ပေါ့နော်အဝင်နေရာတွေမှာ SPD တက်မယ်နောက်တစ်ခါ EFD မှာ SPD တက်မယ်လို့ကျွန်တော်က SPD ရဲ့ system 3အနေနဲ့တက်မှာပေါ့နော်အဲ့ဒါတက်တဲ့အခါမှာဒါဇရာတွေကနေဒီ data တွေရတယ်ကွာအဲ့မယ်နော်နော်အဲ့ data တွေကိုဆွဲထည့်လိုက်ဟုတ်ပြီနော်ဟုတ်ပြီနော်ဆွဲထည့်လိုက်တဲ့အခါမှာဒီပေါ့နော်နောက်ဆုံးမှာပေါ့နော်ယူလို့သိပြီလားနော်နောက်ဆုံး data ဘာလဲတွေ့ရတဲ့ data နောက်ဆုံး calculation လုပ်တဲ့ data ဘာလဲ H3 H4 H5 H6 ပေါ့နော်ရမယ်နော် H6 နော်ဒီ H6 မှာရှိတဲ့ data တွေပေါ့နော် main data တွေပြောင်းသွားမှာတိလားဒီမှာ value 15ရထားတာပေါ့နော်အဲ15ရထားတာဒီမှာကြီးရဲ့ကျွန်တော် conclusion ယူလိုက်တယ်ဟာကြီးရဲ့မင်းမင်း telephone line ဖြောက်လိုက်တောင်မှ layer 6ပဲတက် layer 6နဲ့ structure တက်တဲ့9ရှိနေတယ်လက်ခံနိုင်မှု don't accept နော်အဲ့တော့ဘာလေးလဲဒီမှာကွာနော်သူ့မှာဒီမှာပေါ့နော်တွေ့ကြည့်ပါနော်မခက်တာမဟုတ်အဓိကပြောချင်တာကဒီနေရာမှာ compare လုပ်တော့မယ်နှစ်ခုပဲစဉ်းနေ direct နဲ့ indirect ဘယ်ဟာရှော့ရမလဲ direct အရင်ရှော့မယ်အဲ့ဒါဆိုရင် structure LPS တက်လိုက်မယ်နော် indirect ရှော့မယ်ဆိုရင် SPD တက်မယ် okay အဲ့ဒါဒီတန်ဖိုးတွေရလာနော်အဲ့တော့အဲ့ထက်မှာစားသွင်းလိုက်တယ်ကွာဘလာဘလာဘလာအဲ့တော့ဘလောက်ရလဲဆို R1 ပေါ့နော်ဟုတ်ပြီနော်ဒီ R1 ကိုဒီမှာစားသွင်းလိုက်တယ်ပေါ့နော်တန်ဖိုးတွေပေါ့နော်ဟုတ်ပြီနော်အဲ့15ကိုစားသွင်းလိုက်တဲ့နော်15ကိုကျွန်တော်ပြင်လိုက်ရတဲ့အခါမှာပေါ့နော်စားသွင်းလိုက်တဲ့အခါမှာပေါ့နော်ဒီဟာတွေအကုန်လုံးစားသွင်းလိုက်တဲ့အခါမှာဒီနောက်မှာကြည့်နော်ဒါနဲ့ဒါအတူတူပဲနော်ဒီဖက် Excel file ဒီဖက်ရွှေ့ထားတာလေနော်အဲ့တော့ကျွန်တော်ဒီမှာ conclusion ရှိတယ်ပေါ့နော်ဒုတိယဟာကိုကျွန်တော်ကစဉ်းစားနော်အဲ့ H6 ကိုကျွန်တော်တို့ကနော်ရှော့လိုက်တဲ့အခါ R1 is equal to 0.19424 ပဲရသွားနားမလဲနော်ဒီမှာဗားလေးပြောင်းသွားလဲခုနကပြောတဲ့ဒီအပေါ်အချက်လက်တွေပြောင်းသွားတော့ဒီမှာနော်ပြန်တွက်တာမို့လို့ဒီ data တွေအကုန်လုံးဒီမှာဘေးမှာပြန်ထည့်ပေးထားတယ်ဘယ်အရာလဲဆိုတော့သိအောင်လေနော်နားမလဲနော်အဲ့တော့မိုဂျူလဲတက်မယ်လို့ပြောရင်ဘယ်စနစ်ကိုတက်မှာလဲမိုဂျူလဲမှာ၄ခုရှိရနော်မိုဂျူလဲ LPS 1 2 3 4အဲ့ဒါဆိုဒီတန်ဖို့ပြောင်းသွားတာနားမလဲနော်နောက်တစ်ခါ SPD တက်မလား SPD တက်မယ်ဆိုရင်နော်ဒီတန်ဖို့ SPD မှာလဲ 1 2 3 3ခုရှိရနော်SVD မူတည်ပြီးတော့ဒီတန်ဖို့ပြောင်းသွားတာနော်ညမယ်နော်အဲ့တော့မေးစရာစီဆရာကကျမထည့်လိုက်တဲ့ဥစ္စာကဒီတိထက်မငယ်သေးဘူးအဲ့ဒါဆိုရင်ဘာလုပ်ရမလဲဟုတ်ပြီဘယ်ဟာကြီးနေလဲကြည့်ရမယ်နိ direct ကကြီးနေတာလား direct ကကြီးနေတယ်ဆိုရင် SPD ကိုတွားပြီးတော့မမဲနဲ့ညမယ်နော်ညမယ်နော်ဒါလိုလေးပဲကွာအငယ်ဆုံးကကြီးနေစားပါစနစ်မရဘူးလားဘယ်သူပါစနစ်ပါစနစ်ကြီးနေလဲဆိုတော့ကျွန်တော်ကပြန်တွက်တာအဲ့ဒါလည်းအခက်အခဲမဟုတ်ဘူးဒီမှာတွက်ထားပြီးသားရှိတယ်နော်နော်ပါစနစ်ပြန်တွက်လိုက်တာလေနော်တွက်ပုံတွင်နေလေဒီဘင်းမှာရေးထားပေးတယ်เนาะเนาะဒီဇရာတဲ့အကုန်လုံးကစစ်ပြီး5 3လုံးကလာတယ်ညမယ်เนาะဒီမှာเนาะပါစနစ်တွက်ကြည့်တာเนาะဒီမှာရှိတဲ့ဟာ compare လုပ်ကြည့်တာဒီမှာတွက်လာဟုတ်ပြီเนาะเนาะ maximum နံဖုံးနဲ့ collagen နဲ့ main value ကိုစားကြည့်တာဘယ်သူကြည့်နေလဲလို့ပြန်ကြည့်တယ် okay let's say เนาะเนาะပြန်ပြောမယ်เนาะဓာတ်ရိုက်ကကြီးနေတယ်ဆိုရင် LPS system ကိုပြင်ရမယ်ပြင်နေတဲ့ message ကကွာမိုးရွာတယ်လို့ပဲဒီညမှာမိုးတားရွာတယ်လို့ပြောတယ်ဆိုရင်စဉ်းစားအခောင်းကိုနော်အခောင်းကို20ဒီဂရီစောင်းမှလား30ဒီဂရီစောင်းမှလားနော်မိုးရွာတာမိုးဟာရေတားများတယ်ဆိုရင်နော်အခောင်းကို10ဒီဂရီထားတယ်ဆိုရင်အိမ်အတွက်ကောင်းမှလားရမယ်နော်အိမ်ဟာရေဟာရေကိုထမ်းနေရတဲ့ဝိုက်မရှိဘူးလားနော်အဲ့တော့အခောင်းကို30ဒီဂရီလှုပ်လိုက်မယ်တဘောက40ဒီဂရီလှုပ်လိုက်မယ်နော်တဘောတရားပေါ့နော်45ဒီဂရီလှုပ်လိုက်မယ်ဆိုရေဟာကြတာနဲ့ wall ဆိုစဉ်းစားမှာဘူးလားဒီတဘောပေါ့နော် lighting protection system မှာlighting protection system 1တက်လိုက်ရင် data ပြောင်းသွားမယ် lighting protection system 2တက်လိုက်ရင် system ပြောင်းသွားမယ် lighting protection system 3တက်လိုက်ရင် system data ပြောင်းသွားမယ်ရမယ်เนาะအဲ lighting protection system 4ပြောင်းသွားတယ် LPS 4ပြောင်းသွားတယ်ဒါမှမဟုတ်ကျွန်တော်တို့အဲ့မှာပေါ့เนาะ lighting protection system မှာကျွန်တော်ကအပေါ်မှာပေါ့เนาะဒီ method တွေအများကြီးရှိတယ်ပေါ့เนาะ sprayer direct လာဥမာကွာအဲဒီเนาะအိမ်မှာကြွေเนาะเนาะကြီးချောင်းကြီးပြားတွေကိုအိမ်မှာ direct ကတ်တာလာအဲ့ဒါဆိုရင်ဒါ direct ပေါ့เนาะဟုတ်ပြီနော် spray ဆိုရင်အပြင်ကနေပြီးတော့တိုင်ထူပြီးတော့ကြိုတန်ပြီးတော့လှုပ်တာမျိုးရမယ်နော်နောက်တစ်ခါနော်ကျွန်တော်တို့ကဗာလဲနော်ဟုတ်လား cage လှုပ်တာပေါ့နော်အဆောက်အဦကိုအဆောက်အဦရဲ့ body မှာပေါ့နော်3မီတာ5မီတာ10မီတာ according to the နော် light fps system အရာပေါ့နော်ကျွန်တော်တို့ကဟုတ်လားနော်ကြည်ပြားတွေတတ်တာမျိုးပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကနားလေနဲ့နော်ပြောနေတာနော်အဲ့ဒီ lighting protection system analysis ကိုနည်းနည်းပြန်သွားတာပေါ့နော်ဒီဟာတရားစစ်ဟာprobability မိုးကြိုးပြပ probability ဒါမြင့်နေဆိုရင်ဟိုတိုင်နေဆောင်ခေါင်းပုံမှာထောင်လိုက်လို့ဒီတန်မှုရော့မသွားဘူးရ
ရမယ်နော်အဲ့ဒါဆိုရင်အဲ့ light lbs system ရဲ့တန်ဖိုးမြင့်လိုက်တာမြင့်လိုက်တဲ့အခါမှာဒီတန်ဖိုးတွေပေါ့နော်0တန်ဖိုးတွေကျော့သွားတာလေ0.01 လား0.02 လား0.001 လားဟုတ်ပြီနော်အဲ့တန်ဖိုးတွေမြောင်းသွားမယ်ရမယ်နော်ပြီးတော့မှဒုတိယမှာလည်းရမယ်နော်ဂျီနီယာဒေတာဟာမိုဂျူတာပြည့်တဲ့နေရာနော်ကိုယ်ကလည်း industry ကကြီးမားတဲ့ industry transformer ကြီးပါတယ် tv ကြီးကြီးပါတယ်တဘောပါကွာအဲ့လိုမျိုးဆိုရင် spd ကိုလည်းပြောင်းတာပေါ့ဒါ euro ရှိရလဲနည်းနည်းပြောတာတင်ထားပြီးသားရှိတယ် spd 1 2 3ရှိတယ်အလွယ်တကူပြောမယ်ကွာ current ကိုကာကွယ်တာ spd 1 voltage ကိုကာကွယ်တာ spd 2အဲ့တော့ spd ကဘာဖြစ်လဲ1 G ပဲလည်းမရှိဘူး2 G ပဲလည်းမရှိဘူး usually အမြဲ1နဲ့2နဲ့လည်းရောတုံးတာမရှိဘူးလားရှိတယ်3ကိုမရှိဘူးလားရှိတယ်ရမယ်နော်အဲ့တော့ spd မှာ1 2 3ရှိတယ်ဆိုရင် spd လည်းမြင့်ရတယ်ဘောနော် mojo ဖြစ်တာကခုနအခေါင်နမူနာနဲ့ပြောမယ်ဆိုရင်တအားပြင်းထန်တဲ့နေရာမှာဆိုအင်မတန်ကြီးမားတဲ့ current ဟာနော်မြေကြီးထဲကနေပြီးတော့လာတယ်ဆိုရင်အဲ့ဒါကိုကျွန်တော်က SPD type 2နဲ့ကာလို့မရဘူးသဘောတရားပြ SPD type 3နဲ့ကာလို့မရရမယ်နော် SPD type 1နဲ့သွားကာမရမယ်အဲ့တော့ယူရိုတိပိတာ SPD တက်တယ်ဆိုတာသုံးမျိုးပဲရှိတယ်နော်နံပါတ်1ဘယ်နေရာလဲ incoming အဝင်မှာတက်မယ်နံပါတ်1ဘယ်နေရာနံပါတ်2ဘယ်နေရာလဲနော် main DB မှာတက်တယ်နံပါတ်3ဘယ်နေရာလဲ socket မှာတက်တယ်ရမယ်နော်သူ့အနေနဲ့သူမှန်အောင်တက်ဖို့လိုတာအဲ့တော့အဲ့လိုတက်လိုက်ပြီးတော့ကျွန်တော်တို့ကပေါ့နော် informationတက်မယ်လို့ပြောလိုက်တာနဲ့ပေါ့နော်အဲ့သူနဲ့ပတ်သက်တဲ့ data ကိုပေါ့နော်သူနဲ့ပတ်သက်တဲ့ h1 h2 h3 h4 h6 နော်အဲ့ data ကရပြီးရင်ကျွန်တော်တို့ကဒီ multiplier တွေရလာနားမလဲနော်နားမလဲနော်ဒီ multiplier တွေရတယ်ရလာတယ်ဒီမှာတွေ့လားဒီ table မှာပြတဲ့ဟာလေးတွေနော် pb တို့ pu တို့ pv တို့ pu တို့နော်အဲ့ data ကိုအစားသွင်းလိုက်တာနဲ့ပေါ့နော်ဒီတန်ဖိုးဒီ h6 မှာရတယ်နော်ကျွန်တော်တို့ရဲ့တန်ဖိုး r1 တန်ဖိုးကဘာဖြစ်သွားလဲယော့သွားနော်ယော့သွားတယ်ဆိုရင်ကျွန်တော်တို့ကပေါ့နော်conclusion ချတာပေါ့เนาะခုဒီဟာကတော့စစ်ဖြစ်သွားပြီခုဒီမှာဆိုနမူနာပြောတာပေါ့တင့်အမြောက်30နှုန်း5ထပ်ဒီမှာဘယ်လောက်ရှိလဲ3ညထပ်မှ1ကိုဆိုတော့ကိုတလုံးနဲ့ .2 ဆိုတော့ဟို1ဆိုတော့ .2 ဆိုတော့ .1 လောက်တာမနေဘူးလားတာနေရလေเนาะဟုတ်ပြီเนาะအဲ့တော့ဘယ်လောက်ဖြစ်လဲလို့ပြောမယ်ဆိုရင် तू ကညင်းနဲ့လက်ခံတယ်လေဒီနေရာမှာ .1 နိုင်မဟုတ်ဘူးက1ရခဲ့တယ် yes ဟုတ်ပြီဒါမှကျွန်တော်ကဟောနာစီပြောနေတာတော့ပေါ့เนาะဒီမှာတွင်းတဲ့ data တစ်ခုတစ်ခုစီကိုပေါ့เนาะကာကနာနာနားလေးဖို့လိုပါတယ် why ဆိုတဲ့ reason တေးတေးရှာရှာကာကနာနာပေးဖို့လိုပါတယ်မဟုတ်ရင်ဒီဟာ probability တွက်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော် data တခုမှားတာ ਨੇ very very dangerous ဖြစ်သွားနိုင်တယ်ပေါ့နော်အဲကြောင့်လဲဆိုမလိုအပ်ပဲနဲ့ကွာသွားစိတ်တလို့ပေါ့ကွာနော်စိတ်ရှင်တာတချောင်းနှုတ်လိုက်တာတချောင်းဖြစ်တာနေနော်လုံးဝအစားထိုးပြီးမရနိုင်တော့အဲ့တော့ module လေးတတ်ထားတယ် question ကပေါ့နော် module လေးတတ်ထားတယ် 100% ကာကွယ်လားဆို yes or no လက်ချခံမလားလို့မေးရင်ကြားကြတယ်လေဟုတ်တယ်မလားအဲ့တော့အဲ့လိုမျိုးမေးလိုက်တဲ့အခါမှာပေါ့နော်မိုဂျူလေးတတ်ထားပြီးတော့မိုဂျူပြစ်လိုက်တယ်အဲ့ဒါဇာတ်လမ်းစပြီလေဟုတ်တယ်မလားနည်းနည်းပါးပါးဖြစ်သွားရင်အကြောင်းမဟုတ်သေးဘူးလူတည်သွားတယ်ကွာစအုံးမီးလောင်သွားတယ်နင်တို့မိုဂျူလေးတတ်ထားတယ်လေပြောတယ်နင်တို့အဲ့ဒါယူဒီဇိုင်းတတ်ထားတယ်လေပြောတယ်အဲ့တော့ဒါကပေါ့နော် rules and regulation နဲ့နိုင်ငံဆင့်ဆိုရင်တော့ဘီအီတို့ဘာတို့ပေါ့ကွာအဲ့လိုမျိုးလေကိုလိုက်လှုပ်ထားတာလည်းရှိနေတယ်နော်နော်ဒီမှာဘာရှိနော်ဒီမှာဘာရှိမလဲဆိုရင်လေsoftware လေးရှိတယ်เนาะအဲ့တော့ software ကတပတ်ပဲရတယ်เนาะအဲ့ software ကျွန်တော်ပေးထားတဲ့အချိန်မှာအဲ့ software install လုပ်ကြည့်เนาะ install လုပ်ပြီးဒီနမူနာက CP5 ဆိုရင်ပေါ့เนาะ CP555 ဆို555 data သွင်းမှရမှာเนาะဟုတ်ပြီเนาะဟုတ်ပြီเนาะအဲ့တော့အဲ့ချက်လက်ကိုနှစ်ချက်ပဲပြောတာလေဒီကောင်လေเนาะအဲ့မှာပါတဲ့ data တွေကိုပေါ့เนาะဘာကြောင့်ယူရတယ်ဆိုတော့ reasonable ဖြစ်အောင်လေတစ်ခုချင်းရေးထားပါဟုတ်ပြီเนาะ calculation ကိုကျွန်တော်ကခုလောလောဆယ်မှာအားပေးတာပေါ့เนาะ calculation ကိုလက်နဲ့သိချလုပ် Eisen နဲ့သိချလုပ်เนาะအဲ့နားလေသွားပြီးရှင် software မှာထည့်ကြည့်နော်ပြီးကျွန်တော်ပေးတဲ့ link ထဲမှာဘာပါလဲဆိုရင်ပေါ့နော် iZ တွေနော် iZ တွေပါတယ်နောက်တစ်ခါ application software ပါတယ်နော်နောက်တစ်ခါ website online ပေါ့နော် online website တွေပါတယ်အဲ့မှာ share link တွေပါရှောင်းနှိုက်ကြည့်လိုက်နော်အဲ့မှာထည့်လို့ရဒါပေမဲ့ကျွန်တော်ပြောချင်တာတော့ပေါ့နော် 100% တော့ဒီ dem ကဆိုရင်တော့ CP555 ကိုတည်းရဲတုံးလို့ရမယ်နော်တခြားဟာကတော့အဲ့လိုမျိုးဇေယတိဆက်ပုံရပါခြင်းမှာပါမယ်ပေါ့နော်အဲ့တော့လောလောဆယ်ဖို့မှာတိတ်နေမရှုပ်ထွေးဘူးဆိုရင်လက်နဲ့အရင်တွက်ဖို့ကြိုးစားပါနော်အဲ့ရတဲ့ဥစ္စာ data တစ်ခုချင်းကို analysis လုပ်ဒီဆက်မြန်မာလိုအင်္ဂလိပ်လိုရေးထား reference ဘယ်ကရတယ်ဘာကြောင့်ယူရတယ် reason ဟုတ်ပြီနော် probability ဖြစ်တဲ့အတွက်ကြောင့်ခဏတလုံးပေါ့နော်တင့်နဲ့နှစ်နဲ့မှားတာနဲ့လုံးဝကြီးဇောက်ထိုးမုံမြောက်ဖြစ်သွားတယ်ရမယ်နော်အဲ့တော့ဒါကလေဘယ်တင်တွက်တယ်လို့ပြောမယ်ဆိုတော့တည်ရရှင်ရဲ့ကိစ္စပေါ့ကွာနော်အားကြောင့်မလို့နော်ကျွန်တော်အကြံပေးတာတော့ဘယ်တယ်ဘယ်ကကိုးကားတယ်ဘယ် equation ကကိုးကားတယ်ဆိုတော့အဲ့ equation နားလည်အောင်လို့ editor ကို analysis လုပ်နော်ပြီးတော့မှတစ်ခုနဲ့တစ်ခုပေါ့နော် idea ကိုအရှိတ်ဆက်မြင်အောင်လုပ်ပြီးမှ data ကိုထည့်ပါရမယ်နော်အဲ့တော့ဒီမှာနော်နော်ဒီ conclusion ကိုပြန်ပြောရမယ်ဆိုရင်နော်ကျွန်တော်တို့မှာရှိတဲ့ BS စီညာကိုလည်း
နားလေအောင်ကြည့်ပါနော် IE ကိုတော့ဒီနေရာမှာကျွန်တော် refer မပေးပါဘူးနော် BSCN ကိုပြောတာနော် BSCN ကိုကြည့်ပါနော် BSCN ကတခုချင်းနားလေလွယ်ပါတယ်ဒါပေမဲ့မြန်မာနိုင်ငံအနေနဲ့ပေါ့နော် country နဲ့အတုံးတက်တာက CP 53နဲ့အတုံးတက်မှာပေါ့လို့ 100% ယူဆတာဖြစ်တယ်ကြောင့်ဒါနဲ့ပဲအတွက်ကိုအာနော်အားပေးပါတယ်နော်အဲ့တော့ CP 55သုံးမယ်ဆိုရင်နော်ကို2018ရရင်2018နောက်ကအသေးရရင်ပိုကောင်းတာပေါ့ကွာနော် valid ဖြစ်တာပေါ့နော်နော်အဲ့ဒါနဲ့တုံးကြည့်ပေါ့နော်ဆိုတော့ company ကြီးတွေမှာဒါတုံးရမှာပဲလေ 80% 90% ကတော့ remain ပေါ့အနည်းငယ်ကြောင်းနေတာပေါ့နော် admin တန်းချွတ်လာတာရှိရယ်လေနော်ဟုတ်ပြီနော်အဲ့တော့အဲ့ select ကနေပြီးတွက်လိုက်တာပေါ့နော် H1 H2 H4 H5 okay ဟာဟုတ်ပြီ compare လုပ်တယ်ဘာကြောင့်လုပ်လဲနော်ဒီမှာ euro တတ်နိုင်သေးရေပေါ့နော်ဖတ်ရင်နားလည်နိုင်အောင်နော်ကျွန်တော်ပေးထားတဲ့ stock တွေထဲက data ပဲနော် plus density ဘာကြောင့်ယူလဲနော်ဒီမှာနော်ရှင်းပြထားတယ်ဘာလို့ဆိုတော့လူအများကြီးလည်းဖြစ်နေအောင်ပေါ့ခောက်ခောက်ခါခါเนาะထပ်မပြောတော့ဘူးเนาะဒီမှာเนาะမြန်မာ nation invading ကုန်းเนาะ AI နဲ့ပတ်သက်တဲ့အချက်လဲเนาะဒါမှကျွန်တော်ချိန်ထားပြည်တယ်เนาะဒီကတော့ invading ကုန်းမှာပေါ်ပြထားတဲ့အကြောင်းအရာပေါ့เนาะဒီမှာလည်းကျွန်တော်တို့ဘာယူသုံးလို့ရလဲဆိုတဲ့အကြောင်းအရာလည်းဒီမှာရှိနားမလဲเนาะဒီမှာ SS 53เนาะเนาะသူနဲ့ပတ်သက်တဲ့အချက်လက်တွေเนาะโอเคเนาะအဲ့တော့ဒီနေရာမှာเนาะ flag agency ရတဲ့ကျွန်တော်ဒီမှာအမြင့်က30ယူတွက်တာပေါ့เนาะအဲ့တော့ကျွန်တော်ပြောချင်တာ ਨੇ ဒီဟာကိုယူလို့နားလည်အောင်လုပ်လုပ်ပြီး flag agency 30မဟုတ်ဘူးကွာနော်တဆယ်နဲ့ယူတွေ့ကြည့်သုံး35နဲ့ယူတွေ့ကြည့်နော်အဲ့တော့ flat density ကဘယ်ရရမယ်ယူလို့ပြောပြပြီးတော့နော်တက်ဆိုင်နဲ့ rule regulation ဥပမာပေါ့လိုချင်နေဆိုရင် NASA ဝယ်လို့ရနော်မြန်မာနိုင်ငံမှာရှိတဲ့ဘာလဲတော့မူဇလမမေးပြီးဝယ်ရင်လည်းရရမှာပေါ့နော်ဘာမှခက်ခဲတာမဟုတ်ဘူးနော်အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ပေါ့နော်10နဲ့35နဲ့ပေါ့နော်အနည်း20တန်ဖိုးယူပြီးတော့မှ main တန်ဖိုးရှာတယ်ဥပမာပေါ့ရန်ကုန်မှာရှိတဲ့ data တောင်ကြီးမှာသုံးလို့ရမလား no ပါဟုတ်ပြီနော် regional ကြည့်ရမယ်နော်ဥပမာစစ်တွေမှာသုံးလို့ရမလား no ပါမထဘောဗမာပြည်မှာမိုးချိုပြည့်စုံတာပေါ့နော်အခု data ပေါ့နော်အရာတွေ့တယ်အနေရှိဆုံးနေကဘိတ်ကော့တောင်းမယ်နော်ဒီအင်ဒိုနီးရှားတို့မလေးရှားတို့ပေါ့နော်ဒီ equator နဲ့နီးတာလက်ကောင်တွေကပိုပြီးမိုးချိုပြည့်တယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံပြည့်တယ်လည်းအိန္ဒိယလည်းပြည့်တာလည်းမပြည့်ဘူးမဟုတ်နော်အဲ့တော့ဒီမှာဆိုရင်ဆိုးတဲ့နေရာဆိုရင်ပေါ့နော်ရခိုင်နဲ့ပါတယ်ရန်ကုန်နဲ့ပါတယ်နော်ဒုနစ်တူစာပဲနော်ချင်းရွှဲမြင်းမှာပေါ့နော်ကချင်းပြည်နယ်တို့ပါတော့ဟိုဖက်အနေရမပြည့်ဘူးလားဆိုပြည့်တာပဲနော်အဲ့တော့ဒီကနေ့ပတ်သက်ပြီးတော့ဘယ်လိဖြစ်တယ်ဇာရွက်စာတမ်းတော့လိုတာပေါ့နော်အဲ့တော့ကျွန်တော်က refer လုပ်တာတော့ပေါ့နော်တက်ဆိုင်နဲ့ပေါ့နော်ဒီနိုင်ငံတွေကထုတ်စာရွက်စာတမ်းတွေရနိုင်တယ်เนาะဒါကတော့ကျွန်တော်ကဒီ NASA တက်တာကျွန်တော်ကြည့်ထားပါလေเนาะဒါအကြောင်းသားသုံးလို့ရအောင်ရမယ်เนาะအဲ့ချက်တဲ့ယူရိုစာအုပ်ထဲမှာပေးထားတယ်ဟုတ်ပြီเนาะအဲ့တော့ဒီမှာ final fine ရှိတယ် password လေးခံထားတာရှိတယ်เนาะအဲ့ password နဲ့အဲ့ဒါကိုဖွင့်လိုက်เนาะဖွင့်လိုက်ပြီးရင်ကျွန်တော်က refer လုပ်တာလေเนาะကိုဘယ်လိုယူစတာလဲဟို at least กว่าเนาะအိမ်လုံးတိတ်တိတ်လေးတစ်လုံးလုံးတွက်ကြည့်ပေါ့เนาะအဲ့ရင်ဒီဥမာမြောင်းကလာမှာရှိတယ်တဘောကပေါ့เนาะနော်မြောင်းကလာမှာရှိရန်ကုန်မှာရှိတယ်ဥမာပေါ်တောင်ကလာမှာရှိအဲ့လိုစဉ်းစားလိုက်သူမောအဲ့ဒါဒီပေါ်နော်အထက်ဝေးတဲ့နေရာမှာရှိရကွာဥမာတောင်ဝန်းပေါ်မှာရှိရလို့စဉ်းစားလိုက်နော် TD ကွင်းမြင်နေမှာရှိရစဉ်းစားအဲ့ဒါဆိုဒီ data ပြောင်းသွားတယ်ဒေတာညမ်းမယ်နော်ဒီမှာသူ့တွင်းရတဲ့ data တွေပြောင်းသွားတာအဲ့လိုပေါ်ပြောချင်တာကွာဒီခုကျွန်တော်လုတ်ထားတဲ့အချက်လက်ကိုယူပြီးတော့ physical data တွေ background တွေပြောင်းလိုက်ရင်လည်းရတယ်လေဘေးနားမှာကျွန်တော်အခုကျွန်တော်စဉ်းစားဘေးနားမှာတိုက်တယ်ရှိတယ်ကျွန်တော်အဲ့လိုစဉ်းစားထားတာလေဒီချက်တွေမှာလေနော်ဘေးနားမှာတိုက်တယ်ရှိသူ့ချင်းမြင်တဲ့တစ်ပင်နဲ့ရှိတယ်အဲ့လိုမဟုတ်ဘူးကွင်းပြောင်ပြောင်လို့စဉ်းစားရတယ်ကွင်းပြောင်ပြောင်ရင်တော့ငါသုံးထပ်တဲ့ကြီးစောက်တယ်လို့ပြောအဲ့ဒါဆိုဒီ data ပြောင်းသွားပြီးတာရမယ်နော်ထိုနေတူစားပဲ flat density ကိုလည်းပြောင်းလိုက်တာပါနော်ဒီ flat density ကိုနော်ကျွန်တော်ကလုံးဝနော် very very high လို့ပြောရတဲ့အမှန်တော့မ high ဘူးကွာနော်စင်ကာပူသွားကြည့်တယ်ဆိုစင်ကာပူရော20ကျော် 30 ကျော်ဖြစ်နေတယ်ကွာအဲ့ဒါကျွန်တော် 30 လောက်ဒီ main ကိုယူလိုက်တာပါနော်အဲ့တော့ဒါကတော့တက်ဆိုင်တဲ့ authority တက်ဆိုင်တဲ့ပေါ့နော်အာနော်ဒီ assistant specialist ဆိုပြီးတော့ပေါ့နော်သူတို့ရဲ့လမ်းညွှန်မှုနဲ့ယူတာပိုကောင်းတာပေါ့နော်ကိုထင်ရင်ယူတာတော့မဟုတ်ဘူးပေါ့ကွာနော်ဒါကတော့ calculation မှာပေါ့ဘယ်လိုရလဲဆိုတာရှင်းပြရတယ်နော်ညမယ်နော်အဲ့တော့အလွယ်တကူပြောရင်တော့နော် calculation ပြီးမှကျွန်တော်တို့ကနော်ဘယ်မိုဂျူလေးစနစ်ကိုတတ်ရမယ်ဘယ်မိုဂျူလေးစနစ်ကိုတတ်မယ်ပြောတဲ့အခါမှာရှင်းရတင်ထားခဲ့တဲ့မိုဂျူနော်မိုဂျူလေးအတင်းချတဲ့စနစ်ဘယ်တစ်ခုရှိလဲသဘောတရားပေါ့နော်အင်္ဂယ်မက်တာရှိတယ် rolling speed မက်တာရှိတယ်သဘောပါနော်နောက်တစ်ခါကျွန်တော်တို့ကဒီမှာ Faraday cage ပေါ့နော်အဲ့ case တွေရှိတယ်လို့ပြောတာမျိုးပေါ့နော်အဲ့ method ကိုလိုက်သွားတာလေနော်ကိုယ့်ရဲ့အစာအုပ်ဟာ explosive ဖြစ်နေတဲ့အစာအုပ်က very sensitive equipment တွေရှိတဲ့ဟာလားနော် explosive ဖြစ်နိုင်တယ်ဒါမှမဟုတ်ခုနက public တွေအများကြီးနော်မိုးချိုပြလိုက်ရင်အထက်မှာရှိတဲ့လူတွေဟာနော်ဟိုလမ်းဖြန်ပြီးတေသွားနိုင်တာမျိုးဥပမာ ICU လိုဟာမျိုးပေါ့ကွာလူကဖုတ်လိုက်ဖြစ်နေတာဥပမာပေါ့ဒီ covid လောက covid ဖြစ်တဲ့ကာလနဲ့စဉ်းစားကြည့်ပေါ့ covid လူနဲ့တရားလားဖုတ်လိုက်ဖြစ်နေမိုးချိုပြလိုက်တယ်နော်အဲ့လျက်စပစ္စည်းတွေကအနာကောင်ကတစ်ခုခုကနေလျက်စပစ္စည်းစက်တွေကိုလည်းအစစ်ဝင်သွားတယ်ဆိုရင်ဟိုလူတွေတေးပြီလေဟုတ်တယ်မလားအဲ့တော့ very very careful ပေါ့နော်နော်အဲ့လိုမျိုးစဉ်းစားတာမျိုးပေါ့နော်အဲ့အစာအုပ်ရဲ့အနေထားပေါ့နော်အစာအုပ်ရဲ့ function ကဘာလဲဘယ်လိုပစ္စည်းနဲ့စောက်တာလဲအဲ့အစာအုပ်ကမိုးချိုးမုန်တိုင်းနဲ့ပေါ့နော်ဘယ်လောက် capacity ရှိတဲ့ data မရှိရဲဆိုတာကိုကြည့်ပြီးတော့မှ
เนาะဒီကထွက်လာတဲ့အဖြေတွေကြီးမှာကျွန်တော်တို့က risk ကို reduce လုပ်တာเนาะအဲ့တော့တိထက်ငယ်တယ်လို့စဉ်းစားလိုက်ဟုတ်ပြီเนาะဒီမှာ case ပါတိထက်ငယ်တယ်ဖြစ်တဲ့အတွက်တိထက်ငယ်တဲ့တန်ဖိုးကိုရအောင်ပေါ့เนาะ approximately ပေါ့เนาะသက်ဆိုင်တဲ့ median ကိုကျွန်တော်စဉ်းစားတာပေါ့เนาะခုနကစကားပြန်ပြောမယ်ဆိုကြွက်ထောင်ချောက်လို့တူလို့မျိုးအကြွက်ဖမ်းရမိရပဲကြွက်စိတ်လေးချအာကြွက်ထောင်ချောက်လို့မျိုးမျိုးစတိန်လုံးထောင်အဲ့လိုမျိုးလုပ်တာတော့မဟုတ်ဘူးအဲ့ဒါဆိုဘာဖြစ်လဲအာမင်းအိမ်မှာဟိုလျှောက်တက်ဒီလျှောက်တက်ပေါ့အကုန်လုံးလိုက်တက်လိုက်တာသဘောတရားပြောပါတော့ဟုတ်ခင်ဗျာမိုးချိုးလို့ရတော့ 100% ချိန်နေသွားပြီပြလို့ပြောသဘောကပေါ့ဒါမဲ့ပစ္စံဘာဖြစ်လဲတအားကုန်သွားတယ်လေဟုတ်တယ်မလားဥပမာပြမိုးချိုးလို့တက်30ပဲမှန်တာလေ300လောက်ကုန်သွားတယ်အရှင်ကလှုပ်ရှင်ပါမှာလှုပ်ရှင်ပါတယ်လဲထားအောင်ပေါ့နော်အာခီးသဘောတရားကြည့်နေလို့ဟိုနားမှာထိုးထိုးထောင်တော့ဟိုနားမှာဒီနားမှာလေဟိုဟာဖြတ်ဒီဟာဖြတ်သဘောတရားပြောတာပေါ့ကွာအစဉ်ပြေခြင်းမှပြင်ပါပေါ့နော်အဲ့တော့ very very carefully တော့လုပ်ရမှာပေါ့နော်ဒီဟာဒီပေါ့နော်အာခီးစွာရှာလေးပြက်လို့မရဘူးနော်ဒီ server စွာရှာပေါ့နော်ဒီကြံ့ခိုင်ရေးကိုလည်းပြက်လို့မဖြစ်စေဘူးပေါ့နော်လူတွေရဲ့ပေါ့နော်ဟောနော်ဒီ safety ပေါ့နော်အဲ့ဒါကိုလည်း first priority စဉ်းစားရမယ်ပေါ့နော်ဟောလူတွေဒီနားမိုးကြိုးလေးရှိတယ်မိုးကြိုးကြွေးကြိုးရှိတဲ့အချိန်ဘလောက်အားထဲမှာမြှောက်ရမှာလားနော် insulation ခံရမှာလားမခံရဘူးလားနော် attend ကိုဘယ်လိုလုပ်ရမှာလဲနော်အတင်းတန်ဖို့မြဲအောင်ပေါ့နော်ဥမာမိုးကြိုးလဲဆိုရင်မိုးကြိုးလဲမှာရှိရအောင်တင်းဝင်ရတယ်လို့ပြောပေမဲ့ကွာဒါကအရင်ကတင်းဝင်ရနိုင်ငံကမှတင်းဝင်ရလက်ခံနိုင်ကြပဲကြောက်တင်းဝင်တဲ့နည်းလေးကောင်းတယ်ပေါ့ကွာ0အောက်ရောက်သွားရင်ကောင်းတယ်ပေါ့ကွာနော်အဲ့ဒါဆိုရင်လည်းလူမှလို့ပေါ့ကွာနော်တိရတန်နဲ့အားရိုက်တယ်ဆိုတာစစ်တဲ့အခါမှာပဲဟာဟဲ့30ရလား300ရလားလို့ကြည့်လိုက်တာလေပြီးရင်ကို့နောက်ပြန်သွားရင်တိရမလားငါလက်ကလို့ပြုတ်ပဲမဟုတ်ကြဘူးလားနောက်တဲ့နေ့လာစစ်တယ်ကောင်းရင်မှကောင်းမှာပေါ့ inspection လာတဲ့နေ့မှာတော့ကောင်းရင်ကောင်းပါနောက်နေ့ကမကောင်းဘူးလေဟုတ်တယ်မလားအော် inspection ပြန်သွားတယ်တဘောကလှုပ်ထားတာလေးကကွာပစ္စည်းတွေကရေသွင်းမနေဘူးเนาะနောက်တဘောကဒီ workmanship ပေါ့เนาะအလုပ်လုပ်ထားတာတအားညံ့တယ်နောက် procedure ညံ့တယ်ဟိုက method statement ညံ့တယ်အဲ့လိုမျိုးဖြစ်ခဲ့မှဆိုရင် inspector ကတော့လိန်လို့ရမှာပေါ့เนาะမိုးကြိုးလိန်လို့မရဟုတ်ပြီเนาะမိုးကြိုးတကယ်ပြစ်လိုက်တဲ့အခါမှာเนาะစေးစားစားမလှုပ်ထားဘူး theory နဲ့ကဲအောင်မလှုပ်ထားဘူးအဲ့ဒါတွေပါဖြစ်မယ် export ဖြစ်နေတာပေါ့ဒါကိုလည်းကျွန်တော်ကရှောင်နေတာပေါ့เนาะအဲ့တော့ပြင်နေတာအဲ့လိုမျိုးအချက်လက်တွေနဲ့တော့ကဲအောင်လုပ်ပါလို့ပြောချင်ပါတယ်เนาะအဲ့တော့ဒီနေ့ကတော့ဒီလောက်နဲ့ပဲကျွန်တော်တို့အကုန်လုံးကြားလိုက်ပါမယ်เนาะ thank you very much เนาะ see you next time